ကျေးဇူးတော်ရှင်အေဂမဟာပန္ဓိတာမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော်တွင်25ရက်2လ60ခုနှစ်၌ပေါ်ကြားဆုံးမတော်မူအပ်သောဘာလပန္ဓိတာတုတ်တရားတော်ဘုရားခင်ကရုဏာကြီးတောက်တိပြည်ခြေတော်အကြောင်း၌သတင်းလုံးနေတဲ့အခါမှာယန်းနေအများကြီးရှိတဲ့ပုဂ္ဂိုလ်တွေကိုမင်းတို့လူမိုင်းနဲ့လူလိမ္မာများခွဲရကြရလားကွာလို့မဲလိုက်မဲလိုက်တော့ယန်းတွေကလျှောက်ပါတယ်ရှင်ဖျားတဲ့လူမိုင်းနဲ့လူလိမ္မာခွဲဖို့အရေးဟာကကတ္တဘဖျားလက်ထက်ကလေးကဝေဒရားကမိုက်လို့ဝေဒရားကလိမ္မာတယ်ဆိုတော့ကွဲပြောက်ပြီးဒီကလာလာခဲ့ပါတယ်ရှင်ဖျားလက်ထက်ကြမှာပဲလူမိုင်းနဲ့လူလိမ္မာသိကြရဲ့လားလို့ရှင်ဖျားကမဲတော့တပည့်တော်ကလည်းသာသနာကွယ်ရင်းမှာလူယန်းတွေဖြစ်ပြီးဒီကလာလာရတဲ့အတွဲတဲ့ဒါရှင်ပြမေးလို့ပဲကြားရတာပဲတဲ့စင်စစ်ဆိုလို့ရှင်ဖြင့်ဘယ်လူမိုက်ဘယ်လူမိုက်လို့မသိပါဘူးခင်ဗျာရှင်ဖျားပဲကိုယ်ကိုရရှိပါတယ်ရှင်ဖျားပဲဆောင်ပြီးဒီကလာဟောတော်မူပါလို့ပြောတော့အေးကောင်းပြီဒါဖြင့်လူမိုက်နဲ့လူလိမ္မာငါသေးသေးချာချာထူးပုံချားပုံကိုဟောမယ်ဆိုပြီးဒီကလာဘုရားခင်ကိုရမကြီးဒီသေးသေးချာချာဟောသည်အဲဒီမှာလေတနေ့ရက်လည်းနာကြရတယ်ဒီဥစ္စာကိုခြေပိုင်းမှာခက်ချင်းချင်းနောက်ပိုင်းမှာအလုတ်တရားကိုခေါ်လိုက်မယ်လို့မှတ်ထားပါလူမိုင်လေဝိဇ္ဇာသင်္ခါရကြောင့်ဒီဘက်ကဝိဇ္ဇာဒီဘက်ကသင်္ခါရလူမိုင်လေဝိဇ္ဇာသင်္ခါရကြောင့်ဓမ္မတို့ဝိညာဉ်နာယုတ်ဖြစ်တာပဲဝိညာဉ်ဆိုတာပရိသေရနေတာပေါ့ဗျာပရိသေရဝိညာဉ်ပုတိဝိညာဉ်ဝိညာဉ်ကလည်းနာဖတ်တာဝေဒနာမဖြစ်ဘူးလူမိုင်းလည်းခန္ဓာငါးပါးဆိုကြပါစို့လာဘုံကတော့လူမိုင်းမှလည်းဒကာရမလည်းဝိဇ္ဇာသင်္ခါရကြောင့်ဝိဇ္ဇာတဏှာကြောင့်ဝိညာဉ်ကလည်းနာဖတ်တာဝေဒနာဆိုတဲ့ခန္ဓာငါးပါးပေါ်ဘူးလားဟုတ်ပါတယ်ဟုတ်ပါတယ်ကောင်းပြီတဲ့ပေါ်ပြီးဒီကလာဝေဒနာထည့်အောင်ပေါ်တော့ဝေဒနာတဲ့လူမိုင်းမှလည်းဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဆိုတော့ဝေဒနာ၃မျိုးနဲ့ပဲခန္ဓာမှာမပေါ်လာဘူးလားဟုတ်ပါဘူးလူမိုင်းမှာလည်းဒကာရမတွေဝေဒနာ၃ပါးခံစားရတယ်ဝိညာဉ်သင်္ခါရလာပြီးကလည်းဝိညာဉ်နဲ့ဥဒ္ဒလနဲ့ဖတ်တာဝေဒနာဆိုတော့ဝေဒနာ၃မျိုးခံစားရပဲလူလိမ္မာလည်းသူနည်းသူကဝိညာဉ်သင်္ခါရကဝိညာဉ်သင်္ခါရဝိညာဉ်တဏှာတို့ကလာပြီးကလည်းဒီဘက်မှာဒကာရမတို့သိတဲ့အတိုင်းဝိဇ္ဇာသင်္ခါရလာပြီးခန္ဓာပဲပေါ်တာပဲထူးသေးရလားထူးပါဘူးဝိညာဉ်ဟောတာလည်းဖတ်တာဝေဒနာဆိုတော့ခန္ဓာပဲပေါ်ပါတယ်လို့မှတ်ထားကြပါဦးသူလည်းဝေဒနာခံစားတာပဲသူများလိုပဲကောင်းတာလည်းစားတာပဲမကောင်းတာလည်းမကောင်းဘူးလို့ရှိရင်လည်းဒေါသဖြစ်တာပဲဒါကြတဲ့ဥပ္ပခါလည်းထားနိုင်တဲ့ခါလူမိုက်လည်းထားနိုင်တယ်လူမိုက်လည်းဝေဒနာ၃ပါးနဲ့နေတာပဲခန္ဓာနဲ့ဝေဒနာ၃ပါးနဲ့ထူးကြသေးရလားထူးပါဘူးဒါပြန်အလားမလားတူတူဒီဘဝမှာလဲဒကာရမတို့ခန္ဓာငါးပါးပေါ်ဘုံဝေဒနာခံစားဘုံအတူတူမကြဘူးလားတူတူပါလားဗျာဒါဖြင့်ကွာတဲ့လူမိုက်နဲ့လူလိမ္မာဘာများထူးသရုံးလို့မဲတဲ့မဲကိုမင်းတို့ရှင်းတယ်ရှင်းပြောရမယ်ဆိုလို့ရှိရင်ဖြင့်တဲ့လာဘုံမှာအတူတူပဲနေဘုံမှာထူးတယ်ကွာမှန်ပါပါဘုရားဘာလဲနေဘုံမှာထူတာနေဘုံမှာထူတယ်တဲ့ဓမ္မတော်လာဘုံကြတော့ဝိဇ္ဇာသင်္ခါရကလာတာပဲခန္ဓာငါးပါးမရဘူးလားရပါဘူးနေဘုံကြတော့ထူတယ်ပါလားတပည့်ကြရပါဘူးဒါဖြင့်နေဘုံထူရင်သေဘုံထူမှာပဲမှန်ပါဘူးနေဘုံထူရင်သေဘုံထူပါဘူးဒါသေးသေးချာချာဓမ္မတွေလေးလေးဆဆနဲ့မှတ်သားပြီးထားမှတ်တာလဲဤရည်သည်ရှင်းလိုက်မယ်ဆိုတော့မှတ်ထားပါကောင်းပြီဒါဖြင့်နေဘုံမှာထူးရမယ်กว่าလေလူမိုက်နဲ့လူတွေမှာဒီလာဘုံမှာတူညာတော့လေနေဘုံမှာထူးရမယ်မှန်ပါဘာကြပါလဲကြပါတယ်ဒါမှမဟုတ်ဒါလည်းနေဘုံမှာချမ်းသာမယ်ဆိုတဲ့အသေးပဲရှင်းသွားလိမ့်ရှင်းပါဘူးဥစ္စာရင်သဘောကျဒါကြောင့်လူမိုက်နဲ့လူတွေမှာလာဘုံမှာဘယ်နဲ့နေကြတူပါဘူးဝိဇ္ဇာရဏကြောင့်ခန္ဓာငါးပါးဖြစ်ကြတာပဲမှန်ပါဘူးဝိဇ္ဇာရဏကြောင့်ခန္ဓာငါးပါးဖြစ်ပြီးဒီကလာနေပါတယ်ဒါပြန်ငရမ
လူပိုက်မှာလဲဝိဇ္ဇရဏကြောင့်ခန္ဓာငါးပါးဖြစ်တော့ကိုနေဘုံမှာထူးတယ်လို့မှတ်လိုက်တာပေါ့နေဘုံမှာလဲထူးလို့ဆိုလို့ရှိရင်ဒီဝေဒနာလောကနေပြီးဒီကာလလူပိုက်မှာတော့တဏှာဥပါဒံကံလိုက်ပါတဘောကြရပါပါလူပိုက်ပါလိုက်ပါလေတဏှာဥပါဒံဝေဒနာနောက်ကဗျာဝေဒနာနောက်ကတဏှာဥပါဒံကံလိုက်တော့ဇာတိဇရာမရဏဆိုတဲ့အနာဂတ်ဘဝလာရမှာလားမလာရဘူးလာပါဘူး။ဟောလူမိုက်ကဒီလိုပါလားလို့ဆိုတဲ့အိဗေရနော်လူလင်္ကာရတာဒကာရမတို့ဒီတဏှာဥပါဒကံမလာဘူးတဏှာဥပါဒကံလာသေးရဲ့လာပါဘူးတဏှာဥပါဒနေရာဘာလာတော့လို့မေးတဲ့ခါကျတော့လူလင်္ကာမှားတာဒကာရမတို့တဏှာချုပ်ဥပါရံချုပ်တယ်၊ကံချုပ်တယ်၊မဲ့ခံလား။ဒီလိမ္မာကတော့မဲ့ခံလားပေါ့။အင်းဒီလိမ္မာကဘာလာပါလိမ့်။မဲ့ခံတာ။ဒါဖြင့်ဒါလဲဒီကဆာရည်ဒီဆုံးဒီကဆာရည်ဒီဆုံး။ဘုန်းကြီးတရားဓမ္မတွေသိတဲ့အတိုင်းဒါပြစ္ဆုတ်ပံဘဝပေါ့ဗျာ။ဟုတ်ပါဘူး။ဝိဇ္ဇသင်္ကာရကအတိတ်ဘဝနော်။မှန်ပါပါ။လူမိုင်းလည်းအတိတ်ကထူးရလား။ထူးပါဘူး။လူလိမ္မာမှာထူးပါဘူး။ပြစ္ဆုတ်ပံဘဝမှာထူးကြ။မှန်ပါပါ။ဒီစပံဘဝမှာထူးကြတယ်လို့ဘုန်းကြီးဒကာဓမ္မတွေကလေးစားစွာနဲ့မှတ်ရမယ်။ဒီစပံဘဝမှာလူမိုက်မှာတော့ခန္ဓာငါးပါးနဲ့ပဲတဏှာဥပါဒံကံလိုက်တယ်။မှန်ပါဗျာ။ဥပါအောင်ပါလိုက်တယ်။တဏှာဥပါဒံပါလိုက်ပါဗျာ။လူလိမ္မာကတော့ပါလိုက်တဲ့ုံဆိုတော့တဏှာချုပ်ဥပါဒံချုပ်ကံချုပ်အောင်လုံနိုင်တဲ့မဲ့ခင်လိုက်သည်။သဘောကျလား။မှန်ပါဗျာ။ပါလိုက်ပါလေ။မဲ့ခင်ပါဗျာ။ဟောဒီအဖြူလေးဆိုတဲ့မဲ့ခင်လိုက်တယ်။မှန်ပါဗျာ။ဘာကြည့်ရလဲ။အော်ဒါပြန်အနေမှကိုကပြစ္ဆုတ်ပံဘောအနေမှကတဲထူးပါလား။ထူးပါလား။မဆိုးလိုက်ဘူးလား။ဆိုးလိုက်ပါလား။ပြစ္ဆုတ်ပံဘောအနေကိုကတဲထူးတဲ့ခါကျတော့အဲအသေးကြတဲ့ခါကျလို့ရှိရင်ဖြင့်တဲ့လူမိုက်ကဒကာရမတို့သုတိပြီးတော့ဇာတိဇရာမရဏဆိုတော့ပြိတ္တိမလာဘူးလား။လာပါလား။လူလင်္မာကတော့ဒကာရမတို့တဏှာဥပါဒံကံမလာတဲ့အတွက်သုတိပြီးတော့ပြိဿတိမလာတော့လာသေးရဲ့လားလာပါဘူးဟောဒါဖြင့်ဒကာရမတို့စဉ်းစားကြပါစို့အလာမတူညာဆိုလေအနေမတူတဲ့အတွက်အသေးလည်းမတူဘူးတူပါဘူးရှင်းကြရှင်းပါဘူးအလာမတော့တူပါဘူးအနေမှာတူပါဘူးအသေးကြတာတူပါဘူးအသေးကြတာတော်တော့ကိုချမ်းသာချမ်းသာပါလူမိုက်ကသုတိပြီးတော့ပရိသေဒုက္ခ၊ဩမှုနာမှု၊သေမှုဒုက္ခတွေနောက်ဘဝအနာဂတ်ဘဝဒုက္ခမျိုးစုံအကုန်မလာဘူးလား။လာပါဘူး။အော်လူလိမ္မာကတော့ဒီဘဝမှာအနေမှာထူးလိုက်တဲ့တွေ့သေပြီးသည်ချမ်းမဲ့ဟိုင်းဇာတိဇရာမရဏဆိုတဲ့အနာဂတ်ဒုက္ခတွေလာကြသေးရဲ့လား။မလာပါဘူး။ဘာကြောင့်မလာပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကအမေးထုတ်ဖို့ရေးကြည့်တယ်။အော်အနေထူးလို့ဘယ်လိုဖြေကြ?အနေထူးပါဘုရား။ဥပါဒံဘာထူးပါလဲ?အနေထူးပါဘုရား။ဩော်ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေကိုဘုန်းကြီးကခေါင်းဆောင်ပြီးတဲ့ကာလကဲတင်းနေတဲ့တရားပွဲလည်းဖြစ်နေတော့တရားဓမ္မတို့ဘုန်းကြီးတရားဟောတာဘာပါလဲမလို့ဆိုလို့ရှိရင်လူမိုက်နဲ့လူလိမ္မာတရားကိုဟောတော့ခင်ဗျားတို့နောက်ဘဝကလာကြတာမထူးညာဆိုလဲဒီဘဝမှာအလာပဲမထူးညာဆိုလဲအနေထူးအောင်လုပ်လိုက်စမ်းပါဒါတရားဟောတာမှန်ပါပါသဘောကျလားကျပါတယ်အလာပဲထူးညာဆိုလဲအနေမှာထူးရမှာပါဓမ္မအသေးမှာချမ်းသာမယ်မှန်ပါပါသဘောပါကြပါအသေးမှာချမ်းသာမယ်ဆိုတာကဒကာရမတို့ဒီမှာကြတော့ကိုသေပြီးတော့နောက်ဒုက္ခအကုန်ပြန်ရမှန်ပါပါလူလိမ္မာကပေပေးသည့်ရှာမင်းနဲ့နောက်ဒုက္ခကုန်ချုပ်မှန်ပါဘုရားတပည့်ကြပါဘုရားဘယ်နဲ့ကြောင့်ဤဟာထူးထူးခြားခြားကြီးဖြစ်ရပါလိမ့်မလဲလို့ဘုန်းကြီးတို့ဒကာရမတွေကအမဲထုတ်ရင်ဖြေတစ်လုံးနဲ့ပြီးတယ်ဘယ်လိုများပြီးကြပါလဲမြေထူးပါလားဩဒါဖြင့်ဘုရားဝင်ဘာလုပ်ဖို့အရေးကြီးတယ်ဆိုတော့ပေါ်လားပေါ်ပါဘူးလားပေါ်ပါဘယ်လိုများပေါ်ပါလဲမကြည့်ပါဘူးအမြေထူးဖို့အရေးကြီးမှန်ပါနောက်ကဓမ္မတွေဘာသူ့ကိုရေးကြည့်ပါလိမ့်မယ်
သူများရောင်းလို့ရောင်းသူများဝဲလို့ဝဲသူများဆက်လို့ဆက်သူများလိမ်လို့သူများကောက်လို့ဆင်းဒါအနေလူကြမှာမှန်ပါဘူးဟုတ်ကူလားမှန်ပါဘူးဒါဖြင့်ဒကာရမတို့ဒီလိုမလောက်ခွဲနဲ့အနေထူးဆိုတဲ့ဥစ္စာခရကရှင်းပြတယ်အနေထူးဆိုတာကဒီလိုပါကွာတဲ့မကဗျမစရိယာအကျင့်ကျင့်တာနဲ့မကျင့်တာထူးတယ်မှန်ပါဘူးတပည့်ကြလားကြပါပါအနေထူးဆိုတော့ပါပါလိုက်ဟုတ်တယ်ဗျာခင်ဗျားတို့ဝိပဿနာအလုပ်လုံးမလုံးထူးတာပါကြဟုတ်ပါဘာထူးတာပါဝိပဿနာလုံးမလုံးထူးတာ gain ဒါဖြင့်အလုံးတရားနာကြတယ်ဒကာရမတွေဟာဩဘုရားသခင်ကိုရမကြီးသူဟောပေလို့လူမိုက်နဲ့လူတွေမှာထူးကိုလည်းတို့သိရပေတယ်အဲ့တော့တို့ဒီကားလဲဆင်ဒုက္ခမျိုးစုံအကုန်ကိုကြောက်ပါမူကလူတွေမှလမ်းကိုလိုက်မှသာလျှင်အသေးမှချမ်းသာတော့မှာပဲမှန်ပါပါလူမိုက်လမ်းလိုက်နေလို့ရှိရင်အသေးမှချမ်းသာเสียမရှိတော့ဘူးမကြည့်ပါဘူးဒီဒုက္ခတွေဟောဒုက္ခလာမှာပဲမှန်ပါပါဆိုလိုက်ကြမှန်ပါပါဒါဖြင့်ဘုန်းကြီးတွေဃာရမတွေဩော်ဒါဖြင့်အနေထူးအောင်နေရလိမ့်မယ်မှန်ပါပါဒီလိမ့်ပဲကဘာပါလိုက်နေပါပါအလုံးရဓမ္မတွေဘယ်လိုစိတ်ထားရှိကြမလဲအနေထူးအောင်ကိုနေမရမယ်အနေထူးဆိုတဲ့အရေးပဲပါပါလိမ့်မက်မက်ကဗျမစရိယာချင်းချင်းရှင်းမလားအနေထူးဆိုတာပါပါလိမ့်မက်ကဗျမစရိယာချင်းချင်းရမယ်မက်ကဗျမစရိယာချင်းဆိုတော့ဥပါရုံဥပါုံကမတိပဲနေမှာစိုးလို့เออวิปัสสนาလုပ်ပဲလို့ဆုံးဖြတ်ချက်ချမှန်ပါပါဗျာวิปัสสนาแม่อแม่กะเปญมาสริยะပဲมันน่ะครับตบจ้ะนะจ้ะครับดาဖြင့်อารมณ์ธรรมะรู้ตุ๊ญาย้อมตะโลย้อมနိုင်เนี่ยเวนะเวนะเนี่ยตุ๊ญาวอตะโลวอနိုင်เนี่ยตุ๊ญาก้าวอนနိုင်เนี่ยโลเวနိုင်เนี่ยตุ๊ญาไต่เตะตุ๊เตနိုင်เนี่ยสุรากูดาสุราหมอบป่ะล่ะมันน่ะครับดาสุราหมอบป่ะล่ะธรรมะรู้အကုန်တို့ကြာခေါင်းပေါက်တာရင်တူတယ်ဆိုတာမဟုတ်ပါဘူးခင်ဗျားတို့ပြိုင်နေတာသူလဲလက်ဖုံးနဲ့လက်ယုံနဲ့ပဲငါလည်းပခုံးနဲ့လက်ယုံနဲ့ဘာပူစရာရှိတယ်ကွသူများလှုပ်ရှားသလိုစားမှာပေါ့အစရှိနေတဲ့ဆိုတော့ဒါရီအဖြစ်ထူးခြားတဲ့သဘောပါသေးတယ်မှန်ပါပါသူများနဲ့တန်းတူလိုက်တဲ့သဘောသေချာရောက်ပါမှန်ပါပါဒါဖြင့်ဒကာရမတို့လူမိုက်နဲ့လူလိမ်မှာထူးရမယ်လို့ဘုရားကဟောထားပါရဲ့သမ်းနဲ့ခင်ဗျားတို့ကဘုခုံးကူကြားကောင်းပေါက်တာဘာပါသူများလည်းရှာငါလည်းရှာမှာပေါ့သူများလည်းအိမ်အောင်ပြုငါလည်းအိမ်အောင်ပြုမှာပေါ့အစရှိနေတဲ့ဓမ္မတွေဤပြောမှုဆိုမှုစိတ်ထားတွေတူမြမှုတွေဟာဖြင့်တဲ့လူမိုက်လမ်းကြီးလိုက်နေတယ်ဆိုရင်ဖြင့်မလွဲပါဘူးမလွဲပါဘူးဗျာဘယ်လိုဆိုကြမလဲလူမိုက်လမ်းကြီးလိုက်နေတော့မလွဲပါဘူးအဲဘုရားခင်ကိုရမကြီးကတော့ဖြင်းတဲ့ဒကာရမတို့အလားတူညာဆိုလဲအနေမတူလို့ရှိရင်ဖြင်းအသေးမှချမ်းသာပါလေကွာဆိုတဲ့ဥစ္စာဒကာရမတို့အလွန်ဖို့တန်တဲ့စကားပါမှန်ပါဗျာအလားတော့ဘယ်နဲ့လဲတူပါဗျာသူလားဝိဇ္ဇာတဏှာကြောင့်ဖြစ်တာပဲမှန်ပါဗျာဝိဇ္ဇာတဏှာကြောင့်ခန္ဓာငါးပါးဖြစ်ပါလေတဲ့ဒကာရမတို့ခန္ဓာငါးပါးရတဲ့ပုဂ္ဂိုလ်ကြီးပါပဲတို့တော့ခန္ဓာငါးပါးရတဲ့ဘဝဘုန်းကြီးတို့ဃာရမတွေစဉ်းစားတာဘောခန္ဓာငါးပါးနောက်ကနေပြီးကြလားတဏှာဥပါဒံကံလိုက်လို့ရှိရင်ဖြင့်အနာဂတ်ဇာတိဇရာမရဏမလာပါနဲ့ဆိုလို့ဘယ်နဲ့လဲမရပါဘူးမရပါဘူးလာရမယ်ဒီဥစ္စာကနိမတရားကိုဗျမရပါဘူးနိမတရားဆိုတော့ပြောင်းလို့လွှဲလို့ရကြပါရဲ့လားမရပါဘူးအဲဒါကြောင့်ဘုန်းကြီးတို့ဃာရမတွေမှာယခုချိန်နေမှာဖြင့်ပြောင်းချိန်လေးတော့ဖြင့်မိသေးတယ်လို့ဆိုလိုက်ပါမှန်ပါဘူးဘယ်လိုလေးပဲရပြောင်းချိန်လေးမိပါသေးတယ်ရှင်းမလားရပါတယ်ပြောင်းချိန်လေးမိပါသေးတယ်လို့ဆိုတာကလည်းဥပအောင်လူတိုင်းမထဲ့နဲ့နော်မှန်ပါပါဗျာလူတိုင်းမထဲ့ဒီသုံးမျိုးကိုနာဘူးတဲ့ပုဂ္ဂိုလ်မှသာလဲဩတို့ဒီကားလေဆိုလို့ချင်းမက္ကဗျမစရိယာကျင့်နဲ့ပြောင်းရမှာပါလားမှန်ပါဘာနဲ့ပြောင်းရမက္ကဗျမစရိယာကျင့်တော့မေဃဗျမစရိယာကျင့်တဲ့ပြောင်းရလိမ့်မယ်ဒကာရမတို့ပြောင်းဆိုပေမဲ့လေတရားနည်းနဲ့ပြောင်းလို့ရှင်ဥပါဒေတနည်းမှန်နေဘူးဗျာမှန်ပါပါတကယ်အရေးကြီးတာကဘာနဲ့ပြောင်းရမလဲမေဃဗျမစရိယာကျင့်တဲ့ပြောင်းရမယ်ဆိုတာဘုန်းကြီးဒကာရမတွေလေးစားစွာနဲ့မှတ်ရမယ်
အဲ့တော့မဂ္ဂပင်မစရိယာကျင့်စရာဘုန်းကြီးကဒီဓမ္မတွေသုံးမပြီးဒီကာလထားဒီလိုရှုပါဒီလိုပြည့်ပြည့်မြင်လို့စမ်းပါအဲ့ဒီမြင်တဲ့ဉာဏ်ကလေးတွေဟာမဂ္ဂပင်မစရိယာပဲမြင်တဲ့ဉာဏ်လေးတွေဟာဘာပါလိမ့်မဂ္ဂပင်မစရိယာပါဩမဂ္ဂပင်မစရိယာမဂ္ဂနိဗ္ဗာန်ရောက်တဲ့မဂ္ဂပင်မစရိယာကမြတ်သောအကျင့်ဩနိဗ္ဗာန်ရောက်ကြုံကျင့်ပေါ့ဗျာရှင်းမလားဘာနဲ့ပြည့်ပြည့်ညံ့မယ်မေဃပြမစရိယာကျင့်နေဥပါရုံတို့ဥပါရုပြုပြင်မရမယ်မှန်ပါဗျာကောင်းပြီဒါကလည်းအင်းဒကာဓမ္မတို့ဆရာမပါလို့ရှင်ဖြင့်ဘယ်နည်းနဲ့မှမရှုတတ်ပါဘူးမှန်ပါဗျာမေဃပြမစရိယာကျင့်ဆိုတော့ဘယ်ဟာကိုမူတည်ပြီးဒီကလာကျင့်ရမှာတော့ခရားလို့ဥပါရုံတို့မဲဖို့လိုးလာတယ်မှန်ပါဗျာအိုဒီပြိစ္ဆာသံဒီဒကာရမလည်းကြည်စမ်းပါလားဒီဘက်ကဝိဇ္ဇာတဏှာလွန်ငယ်ပြီးသားဘာမှမဆိုင်တော့ပါဘူးမှန်ပါဘူးလူမိုက်လည်းမဆိုင်ပါဘူးလူတိုင်းမှာမှာရောဆိုင်ပါဘူးမဆိုင်ပါဘူးဒကာရမလည်းဒါပြန်လက်ရှိဘယ်သူဆုံးလို့မွေးတဲ့ခါကျသူ့နောက်ကခန္ဓာ၅ပါးမရှိဘူးရှိပါဘူးဒီမှာခန္ဓာ၅ပါးမှန်ပါဘူးလိမ္မာလည်းခန္ဓာ၅ပါးမရှိဘူးလားရှိပါဘူးအဲ့ဒီခန္ဓာ၅ပါးကိုဒကာရမတွေကเสียไปเด้มรรคปิมัสสริยะจินนี้เนี่ยจิ้มมาครับบ่าวจินน่ะกินน่ะครับโทแก่ละจั่นไล่เลยရှင်ဖြင့်ဒကာဓမ္မတို့အနေမှာထူးသွားမှန်ပါဗျာမထူးဘူးလားထူးပါဗျာဟာဥပုပ်ကလေးစောင့်ကန်နဲ့အဲဒီလမ်းတကယ်ရှိလဲကန်နဲ့ရုပ်ဝဇ္ဇင်လေးတဲကန်နဲ့ဒီလိုပုတ်ဖူးသွားတာမှန်ပါဗျာမรรคปิมัสสริยะจินကိုခင်ရင်မြဲလို့ဗောမှန်ပါဗျာတဘောပါကြပါပါဗျာအဲ့ဒီจินဟိုဟာလောက်တော့လောက်ပါဒီဟာကိုလက်မလွတ်နဲ့တဘောကြ။ဟုတ်ပါ။မလုတ်ကောင်းဘူးလို့မဟုတ်ဘူး။ကုသိုလ်တွေပဲတဲ့။လုတ်ကောင်းပါလေတဲ့။တို့တော့လေဟိုအရေးကဒိဋ္ဌိမကွာ။မှန်ပါပါ။ငါလုံးငါရမယ်ဆိုတော့ဒကာဓမ္မတို့ကုသလကမ္မပဋ္ဌာန်းတရား7ပါးတဲ့ကသမာဓိဒိဋ္ဌိဖြင့်တက္ကာဓိဋ္ဌိမကွာဘူး။မှန်ပါပါ။မဂ္ဂပြမစရိယာကျင့်ကြတော့ဘုန်းကြီးတို့ဒကာဓမ္မတွေ၄ဇောဇာနဲ့မှတ်ပါ။တက္ကာဓိဋ္ဌိပြုတ်တယ်။မှန်ပါပါ။ဒါကတည်းကကျင့်နေပါမဂ္ဂပင်မစရိယာကျင့်ကြတော့ဘာပါလိမ့်တက္ကရာပါပါပြုတ်တယ်ဆိုတော့အော်မဂ္ဂပင်မစရိယာကျင့်ကြအောင်ထူးတယ်လို့ဘုရားကသေးသေးချာချာတာဝန်ယူနေတော့ကျွတ်တို့ကဘယ်ဟာလေးစားရမယ်ဆိုတော့ဥစ္စာယနေ့ညပေါ်လာမှန်ပါဗျာပေါ်လာဘူးလားပေါ်ပါဗျာအင်းဘယ်ဟာလေးစားရမဂ္ဂပင်မစရိယာကျင့်လေးစားရမှန်ပါဒါဖြင့်ကိုယ်ခန္ဓာ၅ပါးကိုကိုယ်မကင်နဲ့ဆရာပေးထားတဲ့ဤပေးထားတဲ့မကင်နဲ့ရှုခဲ့လို့ရှိရင်ဘုန်းကြီးတို့ဓမ္မတွေသည်တဲ့အလားမှာလူမိုက်နဲ့တူညာဆိုလေအနေမှာမတူတဲ့အသေးမှာဖြင့်ခြားနာပေါ့မှန်ပါဗျာသဘောကျလားကျပါပါအလားမှာတော့တူပါပါအနေမှာမတူပါပါအဲအနေမှာထူးထူးခြားခြားနေလိုက်တဲ့တွေ့တဲ့ဓမ္မတို့အသေးကျတော့ခြားနာတဲ့အသေးပဲဟာဘာမှပြောဖို့မလိုမလိုပါဘူးလိုသေးလားမလိုပါဘူးဩော်ဒါဖြင့်တို့ဟာသူများတက်ကြီးတယ်တော့ကြီးတတ်ပါပဲသူများဝတ်တယ်လို့ဝတ်တတ်ပါပဲသူများရှာတယ်လို့ရှာတတ်ပါအဲ့ဒါမဆိုးလို့ပါဘူးဒါမဆိုးလို့ပါဘူးဒကာဓမ္မတွေဒါတွေလွှဲရမဟုတ်ပါဘူးသဘောပါကြအဲခန္ဓာငါးပါးနောက်ကတဏှာဥပါဒံမလိုက်လို့လိုက်ခဲ့တော့လူမိုက်တို့ဤရောရနေနည်းမှန်ပါတယ်ခန္ဓာငါးပါးနောက်ကမဲ့ခင်လိုက်ခဲ့တော့ဒဂရမတို့မဂ္ဂပြမစရိယာအကျင့်ပါလာတယ်မှန်ပါဒါပြန်အနေမှာထူးခြားတယ်မှန်ပါအနေမှာမထူးဘူးလားထူးပါဘူးအနေမှာမဂ္ဂင်လိုက်လာတယ်ဆိုတော့တဏှာဥပါဒံကံကဘယ်နဲ့လဲထူးပါဘူးတဏှာဥပါဒံကံကချုပ်ပြီးဒီကလာနေတဲ့အတွက်ဘုရင်ဒဂရမတွေတဏှာလည်းရှိမှဥပါဒံလည်းရှိမှကံလည်းရှိမှဥပါဝယနောက်ခန္ဓာရမှာဘူးမှန်ပါပါဒါပြန်တဏှာဥပါဒံကနည်းနည်းလေးဒကာဓမ္မတွေဟောတယ်လူမိုက်မှလေးကနည်းနည်းလေးကြီးဆိုင်ပြီးမှိုက်စမ်းနော်တဏှာဥပါဒံဒီကံကိုသိသိတဲ့တရားလို့မှတ်လိုက်စမ်းတဏှာဥပါဒံဒီဘာကံကိုသိသိတဲ့တရားဩကံကိုမပြောက်ထုတ်ပြီးဒီကလာကံကိုမပြောက်ပြောင်းစောင့်ရှောက်နေတာဘာလို့ပါလိဩဒါဖြင့်ကံကိုမပြောက်စောင့်ရှောက်နေတာဘာလို့ပါလိဒါဖြင့်ဘုန်းကြီးတွေကဓမ္မတွေတဏှာဥပါဒံတတ်လျာလို့ရှင်းဖြင့်ကံတွေကလို့ဆိုလို့ရှင်းဖြင့်ဘဝကျဲပြီးဒီကလာလေလွန့်ပြီးပျောက်ထွက်သွားမှာဟုတ်ပါဘူး
ရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတို့မေဃမြမစရိယာကျင့်မှာတပါဥပါဝုန်တို့တဏှာဥပါဒံတတ်တဲ့တရားရှိသေးရဲ့မရှိပါဘူးဒါဖြင့်ဒကာဓမ္မတို့ကျွတ်တော့မှာကံသိမ့်မဲ့တရားကံကိုစုဆောင်းထားမဲ့တရားကိုတတ်ပလိုက်ပါဘာတတ်ပလိုက်ကံကိုတတ်ပလိုက်တရားပါကံကိုစုဆောင်းထားမဲ့ကမ္မတမင်္ဂီဆိုတဲ့ဥစ္စာကံနဲ့ပြည့်စုံတယ်ဆိုတာတဏှာဥပါဒံရှိတဲ့ပုဂ္ဂိုလ်ကိုဆိုတာမှန်ပါလားတဏှာဥပါဒံရှိနေတဲ့ပုဂ္ဂိုလ်ကကံပဲတော့မှလေလိုလွန့်သွားလိမ့်မယ်လို့မောင်းမိပါနဲ့မှန်ပါအတိတ်ကခင်ဗျားတို့မိုင်မဲထားတဲ့ကံတွေလဲတဏှာဥပါဒံကစုထားယခုကမိုင်မဲထားတဲ့ကံတွေကတဏှာဥပါဒံဖြစ်ပါဘူးဩဒီတဏှာဥပါဟာဒါကဒကာဓမ္မတို့ကံတွေကြောက်เสียကောင်းမှန်ပါကံလေလေလုံးလုံးမသွားရအောင်မိကိုယ်လိုပြတ်မသွားရအောင်ဘုရားစုတဏှာဥပါဒံတဏှာဥပါဒံကစုထားတော့ဒကာဓမ္မတို့မေဃဗြဟ္မစရိယအကျင့်နဲ့မှဒီတဏှာဥပါဒံဥပါဟုံတို့ဥပါဒံတို့ကဒကာသိတို့ကမတတ်တော့ပါဘူးဆိုရင်ဒီအစုလိုက်ကြီးနဲ့ပဲချွတ်တို့ဒီကားလို့ဆိုလို့ရှိရင်တဏှာဥပါဒံကစုထားကံလေကပြောက်သေးရလားမပြောက်တော့မပြောက်တော့ငရဲကိုငရဲကိုရောက်စေတဲ့ကံကိုလည်းသူကလွတ်ပလိုက်တယ်စုထားတာလေကတခုလှုပ်ပလိုက်ပြန်တာဟုတ်ပါဘူးအဲအဲ့ဒါလေးကနှစ်စီပြန်တော့ဆုထားတဲ့ဥစ္စာတခုလှုပ်ပလိုက်ပြန်တာဟုတ်ပါဘူးဒါလှုပ်ပေးလို့ကိုကုန်နိုင်သေးရဲ့မကုန်ပါဘူးဗျာဒါရင်ဘုန်းကြီးတို့တရားဓမ္မတွေဩကံကြောက်ရမှာလားတဏှာဥပါဒံကြောက်ရမှာလားတဏှာဥပါဒံကြောက်ရမှာဗျာဒါဖြင့်တဏှာဥပါဒံနိုင်တဲ့လမ်းကိုတပည့်တို့အရေးကြီးရှင်ဖျားကြီးပေးတော်မူပါလို့တရားဓမ္မတွေတောင်းပန်ရင်ရှိခဲ့လို့ရှင်းပြန်မက္ကဗြဟ္မစရိယမှာတပါကံသိမ့်တဲ့တဏှာဥပါဒံကိုသတ်နိုင်တဲ့တရားမရှိမှန်ပါပါဟုတ်ပြီကြီးတို့ရှိပါပါသူဆိုင်ရင်ရင်ကြည့်ဘူးလားရှိပါပါအားလုံးတော့ကရကရမရေဥစ္စာအမှန်ကံကောင်းကြောင်းတဲ့မိနာရတာနော်မှန်ပါပါအမှန်ကံကောင်းကြောင်းတဲ့မိနာရတာကံတွေကိုခမည်းတော်မကောင်းတဲ့ကံတွေဟောတိကံဖြစ်ခြင်းပါတယ်ဆိုရင်တဏှာဥပါဒံသာမှန်ပါပါဝတ်ထဲအကျိုးပေးမဲ့ကံတွေကိုခမည်းတော်ဝတ်ကြောက်လို့ရှိရင်ကဲဥပါဝန်တို့ဥပါရင်တို့ဘာတတ်ကြမလဲကံကိုလိုက်တမနေနဲ့မရတော့ကံကိုစုဆောင်းထားတာကဘယ်လိုပါလဲဩဒါဖြင့်စုဆောင်းထားတဲ့လူကိုတတ်မိလို့ရှိရင်ဖြင့်အထုံးနဲ့ကွာပျောက်ပါပြီမှန်ပါဗျာပျောက်သေးဘူးလားပျောက်ပါဗျာဒါဖြင့်ဒကာဓမ္မတို့ကံတတ်ကိုလှုပ်ကြမှတော်တော့မယ်မှန်ပါဗျာဟုတ်လားဒါဖြင့်ကံတတ်ရဲ့တတ်ရမှာလားတဏှာဥပါရံတတ်ရမှာနေရာကြိုက်နေရာကြိုက်တယ်ဒကာဓမ္မတို့အကွက်လဲချက်တွေကိုသိပြီးဒကာလာသွားပြန်တော့လဲသန်းနေဩတို့ကကံတတ်ရမလားလို့အောင်းနေနေလဲကံတတ်လိုက်လို့ရှင်းဖြင့်ဘယ်နေရာကြာမလဲသူ့မိမှန်မဟုတ်ပဲသူ့စုထားတဲ့တဏှာဥပါဒံတတ်လိုက်ရလို့ရှင်းဖြင့်ကံကုန်မှာပဲဆိုတာလေးစားစွာနဲ့ဒကာဓမ္မတွေမှတ်ပါမှန်ပါဒါအမှန်နာကြည့်မှရတယ်နော်မှန်ပါခင်ဗျားတို့ကဘယ်လိုဖြစ်နေတော့လို့ဘုန်းကြီးတွေကဓမ္မတွေမေးလို့ရှင်ကျုပ်ဖြင့်မကောင်းတဲ့ကံများဝင်လာမှသိကြောက်တာပဲ။ကောင်းတဲ့ကံဝင်လာလို့ရှင်တော့ပြုံးလို့ပေါ့ဗျာ။မကောင်းတဲ့ကံဝင်လာမှတော့ကြောက်တယ်။ကောင်းတဲ့ကံဝင်လာမှဆိုရင်ပြုံးပြီးဒီကလာနေတယ်ဆိုတာခင်ဗျားတို့သိပါတယ်။အဲ့ဒါခင်ဗျားတို့ကျွတ်တဲ့နောက်ကလည်းကောင်းတဲ့ကံနဲ့မကောင်းတဲ့ကံကလည်းအားလုံးစဉ်းစားကြည့်ဘယ်ကများမှထင်လဲ။မကောင်းတဲ့ကံများပါဗျာ။ကောင်းပြီဒါရင်မကောင်းတဲ့ကံကလည်းများတယ်ဆိုတော့လာဘုံနဲ့ကြည့်ကြပါဦးလာဘုံကြည့်လိုက်ပေါ့ပါလာဘုံကဒီဘက်ကဘာပါလဲဝိညာဉ်ဒီဘက်ကဘာပါလဲခိုင်းအဝိဇ္ဇာနဲ့တဏှာကလာတော့လာဘုံကိုကဒကာဓမ္မတွေဆိုင်ဩငါဒီကကောင်းတဲ့ရှိကလာတာလားမကောင်းတဲ့ရှိကလာတာလားဆိုတာကိုပင်ရင်းမေးလိုက်ကြတဲ့ကသဘောကျပါပြီလာဘုံကမဟာမနပါဘူး။အညာ။မှန်ပါပါ။အဲလာဘုံကောမှန်တော့ဒကာရမတွေနေဘုံင်းနဲ့ပြောင်းယူမယ်ရှိတော့။မှန်ပါပါ။လာဘုံကောမှန်တော့ဘာနဲ့ပြောင်းညာ။နေဘုံင်းပြောင်းမှာ။နေဘုံင်းနဲ့ပြောင်းရတော့မယ်ဆိုတော့ဥပါုံတို့ဒကာတက်တို့အထူးရေးကြည့်တယ်။မှန်ပါပါ။မှန်ပါပါ။ခင်ဗျားရှိတော့ရေးကြည့်မယ်။မှန်ပါပါ။ဒါပြန်ဒကာရမတို့ဒီညဟောနေတဲ့တရားသိမများသေးပါဘူး။အနေပြောင်းဖို့လေရေးကြည့်။မှန်ပါပါ။ဥဒ္ဓရောဘာရေးကြည့်။နေဘုံင်းကိုဩဒါဖြင့်ဒကာဓမ္မတို့လာဘုံမှာတူညာဆိုလဲအနေမှာပြောင်းလို့ရှိရင်အသေးချမ်းသာတော့မယ်ဆိုတော့အသေးချမ်းသာတယ်ဆိုတော့နိဗ္ဗာန်ရောက်မဲ့ပုဂ္ဂိုလ်နဲ့မရောက်မဲ့ပုဂ္ဂိုလ်ချမ်းသာမှန်ပါဗျာရှင်းမလားရှင်းပါဗျာနိဗ္ဗာန်ရောက်မဲ့ပုဂ္ဂိုလ်နဲ့မရောက်မဲ့ပုဂ္ဂိုလ်ချမ်းသာမရောက်တဲ့ပုဂ္ဂိုလ်နဲ့ချမ်းသာဒါရင်ဒါဖြင့်ဘုန်းကြီးဒကာဓမ္မတွေယခုဒီဝ
ဘယ်ချိန်တုန်းမေဖို့လိုလာအော်ယခုဒီကမက္ကပြမစရိယကျင့်မယ်ဆိုလို့ရှိရင်နီးရတဲ့ချိန်မှန်ပါဗျာဘယ်နဲ့ဆိုကြနီးရတယ်နီးရတယ်မက္ကပြမစရိယကျင့်ကျင့်မယ်ဆိုရင်ဖြင့်နီးရတယ်သာသနာ့ဘဆိုလို့ရှိရင်ကဲဒါကတည်းကမနာရှူလို့ဘယ်နဲ့လုပ်ရမရပါဘူးမရပါဘူးမှန်ပါဒါပြန်နေရတာတွေကလို့ဆိုလို့ရှိရင်ဖြင့်သာသနာတွင်ကျုံတဲ့အတိတ်ပဲကရှင်းသွားမှန်ပါပါအဲ့ဒါနေရရနေတယ်ဗျာအသုံးကမချဘူးဆိုလို့ရှိရင်လဲနေပုံမှာထူးရမထူးပါဘူးဗျာနေရရတယ်ဗျာအသုံးနဲ့ချမယ်ဗျာဆိုမှသာလဲနေပုံထူးပြီးနေပုံချမ်းသာမှာကိုမှန်ပါပါနမယချမ်းသာနိုင်ကြအကြောင်းနဲ့ရအဲ့ဒါကြောင့်တရားဓမ္မတို့ယခုဒီပဲအချိန်ဆုံးမယ်ဆိုချာချမ်းသာနေရမှအချိန်ရောက်ပြီမှန်ပါပါဗျာမယ်လို့ဆရာဘုန်းကြီးတိုက်တော့မှလေခြားခြားနာနာနေရပါဗျာခြားခြားနာနာနေရမှာဩဘယ်လိုနဲ့ခြားနာမှာတုံးလို့ဒကာဓမ္မတွေကမယ်လို့ရှိရင်ဖြင့်တပည့်တော်တို့မိတ်ဆွေသင်္ကတွေဒီလိုတရားဓုတရားမြတ်ကိုမနာရမကျင်ဤကိုမရတဲ့ပုဂ္ဂိုလ်နဲ့ခြားခြားနာနာနေရမယ်သဘောပါဟုတ်ပါဗျာဒါလူသင်ခေါ်လိုက်တယ်လို့မောင်းမေ့ပါနဲ့လူသင်ခေါ်လိုက်တယ်လို့မောင်းမေ့ပါနဲ့သူကမရှာမိလို့မရတာမနောပါဘုရား။ရှံမင်းနော်။ရပါဘုရား။အဲ့တော့ကိုရှံနာတတ်ပါဗလားလို့မေးလို့ရှိရင်ဖြင့်နေပုံမှာထူးထူးခြားခြားနေတတ်အောင်နေကြပါဆိုတာဒီနေရာကနေတိုက်တွန်းတယ်။မနောပါဘုရား။ကဲဥစ္စာရင်တိုက်တွန်းတယ်မတိုက်တွန်းတိုက်တွန်းတယ်ဘုရား။နေတော့လို့ရှိရင်ဖြင့်ဓမ္မတို့အသေးမှမချမ်းသာပဲဖြစ်တယ်။မနောပါဘုရား။ဘယ်လိုနဲ့မချမ်းသာတာလဲဆိုတော့တဏ္ဍာမုဆိုးနဲ့အတူတူမချမ်းသာတာ။မနောပါဘုရား။တဏ္ဍာမုဆိုးလည်းတော့စဇာတိဇရာမရဏမလာဘူးလားလာပါပါခင်ဗျားတို့ရောလာပါပါဗျာဇာတိဇရာမရဏမလာဘူးလားလာပါပါဗျာဩဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဟာဒုက္ခရဲ့လာပြီဒီကလာဒုက္ခနဲ့နေပြီဒီကလာဒုက္ခရဲ့ပြန်ရှင်းတာပဲမှန်ပါဗျာဆိုလိုက်မဆိုလိုက်ဆိုလိုက်ပါဗျာဒါဖြင့်အမောင်းလဲလာပြီအမောင်းလဲနေပြီဒီကလာအမောင်းလဲကသွားလေရဲ့မှန်ပါဗျာဘယ်နဲ့ဆိုကြအမောင်းလဲလာပြီနေပြီအမောင်းလဲသွားဖြစ်မှာဖြစ်အဲ့မြတ်ရှင်ဖင်မပြဲလေပါပါတဘောပါကြပါပါဩဒါဖြင့်မက္ကပြမစရိယအကျင့်ကယခုခေါင်းကတရားရှိကြကလည်းဒကာဓမ္မတွေပြောခဲ့ရန်နေမဲတဲ့ခါကျတပည့်တွေလူမဲနဲ့လူတွေမထူးတတ်ပါဘူးဗျာကတ္တဗဗျာလက်ထက်ကလေးကကြွယ်ခဲ့ပါတယ်ပြောထားမှန်ပါတယ်အခုခင်ဗျားတို့သန္တာအခုပေါ်တာပဲမှန်ပါတယ်ကြွယ်တာဘယ်တော့ကြာကတ္တဗဗျာလက်ထက်ကကတ္တဗဗျာလက်ထက်ကကြွယ်တယ်တခါဂေါရမဗျာလက်ထက်ကြာတယ်ခင်ဗျားတို့ချက်တို့ကမမိပြန်မမိပါဘူးဒါပေမဲ့ဒီလိုမှအကွယ်ရဲနဲ့ပါခဲ့ကြမှန်ပါပါအေးယခုမှစရတယ်ဆိုရင်ကိုလွဲပါမှန်ပါပါမလွဲတော့ပါဘူးဆိုတဲ့ပြန်ဩဟောတို့ဒီကားလဲဆိုလို့ရှိရင်ဖြင့်ကတ္တဗဗျာလက်ထက်ကလေးကွယ်တာအခုမှအတွေ့ရတယ်မှန်ပါဆိုလိုက်မဆိုလိုက်မှန်ပါပါအဲ့ဒါကြောင့်ဒကာဓမ္မတို့မကြုံဆူကြုံထူးတဲ့ကိုယ်ဘဝလေးအနေလေးဖြင့်ပြင်ပြောင်းပြင်ဖို့တော့ဖြင့်အချိန်လေးရောက်ပါပြီမှန်ပါပါလည်းဆိုကြအချိန်ကြီးရပါပြီပြင်ဖို့ပြင်စေအောင်ပြင်ဖို့လေဗျာအချိန်ရပါပြီအချိန်မရောက်သေးဘူးလားရပါပြီဒီအချိန်ကနောက်ကိုသွားတော့မယ်ဆိုလို့ရှိရင်ဖြင့်အခုအသက်ရကြီးလို့တရားရှာကြတာမှန်ပါဗျာအသက်ရကြီးလို့တရားရှာကြတာကိုသူများနေတယ်လို့နေဦးမယ်ခန္ဓာငါးပါးနဲ့ပဲခန္ဓာဥပါဒံကံနဲ့ပဲလှုပ်လှုပ်နေကြဦးမယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ပြီးတဲ့အချိန်တည်းကနှုတ်ယူတဲ့အိဗယ်တနည်းကလည်းပြောပြီးပြီမှန်ပါဗျာပြောဘူးလားပြောပါဗျာသီးတဲ့အချိန်တည်းကနှုတ်ယူလိုက်တဲ့အခါကျတော့ဒကာဓမ္မတို့သီးတဲ့အချိန်ကလည်းကြီးမှသိရတယ်မှန်ပါတယ်ဟုတ်လားမှန်ပါကြီးမှသိရတယ်အဲ့ဒီတည်းကကြီးမှသိရတဲ့အခါသာယသမီးရှိပါရဲ့အရေးကြီးပြီးဒီကလာသက်ကြီးလေးလောဘကြီးလေးများဖြစ်ပြီးဒီကလာနေကြမယ်မသက်ကြီးလေးနောင်ရပူပြီးဒီကလာပြည့်စုံစုလို့ကောင်းလေလေအစရှိနေလုံနေကြအောင်မယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ဒီနေ့ကပြောခဲ့တယ်အသေးပဲကျွန်းတော့မှန်ပါတယ်ပြည့်ရင်သိညာဆိုတာမကျင့်ရမရပဲမရပါဘူးရပါမလားမရပါဘူးသိရင်သိညာဆိုလဲမကျင့်ရပါဘူးမကျင့်ရင်ရကုန်မရဘူးဆိုတာတရားဓမ္မတွေခြေခြေနဲ့နဲ့သဘောကျပါရပါရှင်းမလားရှင်းပါအဲ့ဒီခြေခြေနဲ့နဲ့သဘောကျတော့မှဩတို့ဒီကားလို့ရှင်တနေ့ကမှားလိုက်ဘုန်းကြီးနောက်တရားဓမ္မတွေဘုလင်းရင်ပဲသွားကြမှာတော့ဆိုတော့အိုးသေးချင်းတွေကနေပြီးဒီကနေချင်းတွေကနေနှုတ်တော့သေးချင်းကျွင်းအောင်အလုပ်လုပ်ရအောင်ပဲဖျက်ဆီးသေးတယ်ခင်ဗျားတို့သွားလိုက်မယ်လို့စဉ်းစားပြီးသွားကြပါဆိုတော့ဥပအောင်မှားလိုက်မှာမှားလိုက်ပါဗျာအင်းကြတော့ကစဉ်းစားမိရစဉ်းစားမိပြီးတိုးထွက်သလားတဲ့အင်းထိုက်တန်တော့ပြန်ပြေးတဲ့နှလုံးသွင်းပြက်သလားလို့မင်းဥပဘယ်နဲ့ဖြေပါ
လေကိုတော့ပြော့သွားတယ်လေကိုတော့ပြော့သွားတယ်ခင်ဗျာမင်းလေလေတော့ပြော့သွားတယ်လို့မဲဖို့မလုပ်ဘူးလားလုပ်ပါလားနှလုံးနဲ့သွင်းပြီးပါရမဖြစ်လို့သွားလိုက်ရဘူးဒီလေးတွေကရောက်သွားမရောက်ဘူးလားအဲ့ဒါခင်ဗျားတို့ကနေချင်းစုသိတဲ့ဘောကြနေချင်းစုဘောကြရင်တော့သိချင်းစုတော့လာတော့မယ်မှန်ပါဗျာဘယ်နဲ့ဆိုကြပါနေချင်းစုလာပါလေဒီဥစ္စာရှောင်းလို့ကွင်းလို့လွတ်ကင်းနိုင်စရာမြင်သေးရဲ့မမြင်ပါဘူးအဲ့ဒါကြောင့်နာစေခြင်းလို့ပြောတဲ့စကားလားကိုယ်ကိုယ်ကနေချင်းစုအလုပ်လုပ်တာလားကိုယ်ကိုယ်ကနေချင်းစုလုပ်တာအဲကိုယ်ကိုယ်ကနေချင်းစုလုပ်လို့ပြီးဒီကလာဒီမဂ္ဂပြမစရိယအကျင့်မှာမကျင့်တော့ဩသေးတဲ့ခါကသေခြင်းစိုးဆိုတဲ့ဇာတိဇရာမရဏဘက်ကိုသူခုံဆင်းရမှာပါမှန်ပါပါမဆင်းကျင်မှာဘူးဆိုလို့မရပါဘူးဒီကလည်းမကယ်နိုင်ပစ္စည်းကရောမကယ်နိုင်ပါဘူးတို့တော့လည်းအဲ့ဓာဒီအရှာထွက်တယ်ဓာဒီအရှာထွက်တယ်ပစ္စည်းရှာထွက်တယ်မကယ်နိုင်တာရှာထွက်တယ်ကယ်နိုင်တာတော့သိမှောက်ထားခဲ့မှန်ပါဘူးဥပအောင်ဟုတ်မှောက်ခဲ့မှန်ပါတယ်မကယ်နိုင်တာဘာလို့ကအရှာထွက်တယ်ကဲနိုင်တာတော့မိမောက်မိမောက်ထားပြီခဲ့အမလေးဖြစ်မဖြစ်တလောက်ရိုင်းနေတယ်ခင်ဗျာတို့များဒီဘုန်းကြီးကိုပေဟောနေတာပေချာဆိုရရှင်ဒီလေးပဲရောက်မရောက်ရောက်ပါဘူးပေချာချာရောက်ပါတယ်ဆိုတာစကားတက်လို့ပြောတယ်လို့မောင်းမေ့ပါနဲ့လောက်ပုံရိုင်းလုံးလို့ပြောတာရှင်းမလားရှင်းပါတယ်ဒီပေးလိုက်ပေးတယ်ခင်ဗျာဒကာဓမ္မတွေကဝှစားလေးဖုံးလို့နေတာဒီဟာကအရှက်ရှိတယ်လို့ဒါမဟုတ်မဟုတ်သေးပါဘူးဟုတ်ပါဘူးတန်လျာသွားအောင်မကြီးကြောက်ဘူးဟုတ်ပါဘူးတန်လျာမှာကြလာတဲ့ခါကြလို့ရှင်းပြပေကြသွားတယ်ဆိုတော့ဆယ်ရှစ်ဆယ်ကြီးဟုတ်ပါဘူးတန်လျာအနာတန္တရဘေးကြီးနဲ့တွေ့ရမှလည်းကြောက်ဆယ်ကြီးဟုတ်ပါဘူးအဲ့ဒီအရှက်ကြောက်မရှိလို့ခင်ဗျားတို့အဲသိပြီးဒီကလာသိတဲ့နေချိန်တွေကနှုတ်ပြီးသေချိန်ကျွမ်းအောင်လုပ်ပြီးဒီကလာနေတဲ့ဒကာဓမ္မတွေလို့စွဲချက်တင်လိုက်တယ်ဟုတ်ပါဘူးတင်တယ်မတင်လိုက်တင်တယ်ဟုတ်ပါဘူးဘုရားရဲ့ဘုန်းကြီးပြောတာလွန်မြန်းနေတယ်မလွန်ပါဘူးမလွန်ဘူးခင်ဗျာရုပ်ထောက်ခံချက်ပေးဖို့စကားတောင်းတာမဟုတ်ပါဘူးထောက်ခံချက်ပေးဖို့စကားတောင်းတာမဟုတ်ပါဘူးခင်ဗျားတို့ကြီးသိုးအောင်ပြောတာပါမှန်ပါဘူးခိုင်းတာဖြင့်ဒကာဓမ္မတို့လာဘုံမှာတူထားတာကဖြင့်ဩတို့မှာအတော်ဆိုးခဲ့ကြတယ်ကိုဆိုတော့ပေါ်တယ်ပေါ်ပါဘူးဝိဇ္ဇာရဏကြောင့်ခန္ဓာငါးပါးရမှန်ပါဘူးအဲနေဘုံလေးမှမပြင်တော့ပါဘူးဆိုလို့ရှိရင်ခဲပေါ်မှန်ပါဗျာဘယ်လိုဆိုကြပါနေဘုံမှမပြင်တော့ခဲပါကျင်နိုင်ကြလားကျင်နိုင်ပါနေဘုံမပြင်မဲ့လည်းဆိုကြခဲပါပါဗျာဟိုသူများလည်းသားတွေသမီးတွေထိန်းကြောင်းနေတာပဲကြောင်းဖို့ကြောင်းယူနေဟိုသူများလည်းမအောင်လို့ပါလားဘယ်လိုလဲသားတွေသမီးတွေဒီတိုင်းလို့ကမဘဲတန်းနိုင်မအောင်လို့ဖြစ်လာပေါ့ကိုရှုပ်ဝိတဲ့ဖြစ်ချင်းနေမိလားအမလေးတရားဓမ္မတွေမဟုတ်တာတွေတကယ်လဲဘုရားရာဇင်ဟာအနေထူးအောင်လုပ်လိုက်ရင်တော်သေးတယ်လို့ပြောမှန်ပါပါပြောဘူးလားပြောပါပါခင်ဗျားတော့မထူးကျင်ဘူးဘာလို့တော့ဆိုလို့ရှိရင်ဖြင့်အနေစွန်းနေသေးစွန်းသေးခြင်းနဲ့အတိတ်ပဲကိုခင်ဗျားတို့ကမတောင်းတာတော့လေအလုပ်သွားကရောက်အောင်လုပ်နေတယ်မှန်ပါပါဥပအောင်ဘယ်နဲ့တူမှန်ပါပါဗျာတောင်းတာမတောင်းတာဟုတ်ပေါ့ဗျာအလုပ်သွားကဘယ်နဲ့ဖြစ်ရောက်အောင်လုပ်နေတယ်ဆိုတော့ဒကာဓမ္မတို့ခင်ဗျားတို့ဆုံးသွက်လို့ရမှာမဟုတ်ဘူးနော်သဘောပါကြဆုံးသလိုရမှာမဟုတ်ဘူးလို့ဆိုတော့စကားများရိုင်းနေသလားလို့ဆိုတော့ဆုံးသလိုရတဲ့ဝတ္ထုဟာအမှန်တန်ရှာမှန်ပါပါထောက်လျှောက်သွားတာများတယ်မှန်ပါပါထောက်လျှောက်သွားတာများတယ်ဆိုသဖြင့်ဒကာဓမ္မတွေအနေလေးကိုပြင်ကျင်ရောက်ပြီမှန်ပါဒီပြင်ကျင်သိတဲ့အထဲကတော့နှုတ်ဖို့လိုသေးလားမလိုပါဘူးဗျာနှုတ်ရင်အသေးပဲကျွတ်မယ်လို့ဒီနေ့ကပြောလိုက်မှန်ပါဗျာတော်ကြရလားဒီသိတဲ့အချိန်လေးတွေကမှနှုတ်ဦးမယ်ဆိုရင်ဘာလို့လဲကြီးမှသိရတာကိုဗျာကြီးမှသိတဲ့တွေကတခါနှုတ်ဦးမယ်ဆိုတော့ဘယ်နဲ့ဆိုကြအသေးကျွမ်းအောင်လို့ဟောသွားလိုက်ဦးမယ်ဖျက်မလွဲတာလို့အစရှိသေးတယ်တရားဓမ္မတွေကတရားတွေကတော့များတယ်များကြဘူးလားမလွဲတာလို့ဗျာဘာမလွဲတာလဲလို့ပြောစမအောင်ဘာမလွဲတာလဲလို့ဆိုတော့အိုးဒီသနာခိုင်းနေလို့မလွဲတာဘယ်နဲ့ဆိုကြသနာခိုင်းနေလို့မလွဲတာလားဩသနာခိုင်းလို့ရှင်မြဥရံကားဖြင့်ခင်ဗျားတို့ရိုက်တော့မှာပဲဟုတ်လားအဲ့တော့ဖြင့်ကံကိုကခင်ဗျားတို့ဒီကားလိုက်ရှင်ဖြင့်ကိုယ်ပိုင်ရတော့မယ်ဒါရှင်မှမလို့ခံကြမှန်ပါဗျာဒိဗေဒါပဲရှိတယ်ဒါပါပဲဘောပါကြဒီပြိစ္ဆာသမုပ္ပါကဖယားကပြင်းနေတာပေးထိုင်တယ်ပြင်တာတော့ကိုယ်ပိုင်ညာနဲ့ပြင်ရမှာမှန်ပါပါဗျာ
ူဇံရင်ဘယ်နဲ့ဆိုပါ့မလဲပြင်းပြီးတော့ဒေရှာပေးပြင်းမို့ရကတော့ကူပိုင်ပါဘုရားတခါကိုယ်ဉာဏ်ကောင်းမှခင်ဗျားတို့မရှိလို့ဆရာဘုန်းကြီးရဲ့ဒီလာပြီးဒီကာလခင်ဗျားတို့ကိုမိဖားတယ်လို့ထားပြီးဟာဒီအပြေရသေးတယ်တခါကြီးဥပဥပတယ်မဟုတ်လဲဟုတ်ပါဘူးအဲ့ဒီကနှုတ်ပြရစီအောင်ဆိုရင်တော့အတော်ရိုင်းရိုင်းပါဘုရားတခါတော့မှဒီတွေကနှုတ်ပြရစီအောင်ဆိုရင်ဟုတ်ပါဘူးမရိုင်းဘူးလားရိုင်းတာကစဉ်းစားစမ်းကိုကိုကိုသနာလို့ရိုင်းတာလားတဲ့မသနာလို့အောင်ရိုင်းတာလားမသနာလို့အောင်ခက်လိုက်တယ်ဖြစ်ချင်းဥပါရင်ဒါန်ဒါနဲ့ဆိုတော့သာဆိုးသွားမဆိုးဘူးလားကိုကိုသနာလို့ရိုင်းတာလားမသနာလို့ရိုင်းတာလားမသနာလို့ရိုင်းတာမသနာလို့ပဲရိုင်းတဲ့အသေးပဲရောက်နေတော့ဓမ္မတို့ခမားတို့ကရှင်နဲ့ပင်နေမဲ့ဘုန်းကြီးကရေချိုးတော့ပြေးရှင်သေးတာပဲမှန်ပါပါဘုရားတပည့်ကြတပည့်ခင်ဗျားတို့ကနှက်ထွက်နေမဲ့အမေမိမတွေလည်းဆရာဘုန်းကြီးကတော့သုတ်သက်ပြေးရှင်သေးတယ်မှန်ပါပါတပည့်ကြတပည့်ခင်ဗျားတို့ကရုပ်ဆိုးနဲ့ယူရဲသွားမယ်ဆိုညာတော့လဲနည်းနည်းတော့တားချင်မှန်ပါပါသွားမှာကရုပ်ဆိုးနဲ့သွားမှာမှန်ပါပါဘာဖြစ်လို့လဲလူချင်းရညာလို့သွားတယ်မှန်ပါပါဘာလို့ကိုသွားတာပါလဲလူချင်းရညာလို့သွားတာလူချင်းရညာလို့သွားတဲ့ဥစ္စာတော့တဏှာဥပါဒနဲ့သွားတာမှန်ပါပါကံဥပါဒနဲ့သွားရင်ကံမြောက်မမြောက်ဥပါဘူးမြောက်ပါဗျာကံမြောက်လို့ရှင်ဖြင့်တဲ့ဒကာဓမ္မတို့ကဲနိုင်ယူနိုင်စရာအကြောင်းမြင်တယ်မမြောက်ပါဗျာအဲဒါဖြင့်ဒကာဓမ္မတို့ကိုယ်ရိပ်ကိုယ်သိကြပါတော့အနေထူးအောင်လုပ်ပါတော့မှန်ပါဗျာအနေထူးအောင်ဘာလုပ်ကြလဲဒါလည်းရှိတော့မှန်ပါဗျာဒီပြင်ပြင်ဆေးချက်ကုန်ပြီကုန်ပါပြီဒကာဓမ္မတွေဒီပြင်တော့ဆေးချက်ကုန်ပါဗျာဆေးချက်ကုန်တယ်ဆိုတာဒကာဓမ္မတွေသတိထားစမ်းပါစေတကုံတယ်ဆိုတဲ့စကားကအသက်ကကြီးနေကြပြီ။တပည့်ကြအသက်ကလည်းကြီးနေကြပြီ။သေမဲ့ဆဲသေးတယ်မှန်ပါဗျာ။သေမဲ့ဆဲသေးမှာဒီရှိတွေ့လိုက်လို့ရှင်ဖြင့်နောက်သေးတော့ဖြင့်လွတ်ခဲ့။မှန်ပါဗျာ။ဒီရှိမတော့တော့ပါဘူးဆိုလို့ရှင်ဖြင့်စေချက်ကုံပြီ။ကုံပါဗျာ။မဆိုရဘူးလား။ဆိုရပါဗျာ။ကဲဒါဖြင့်ဒကာဓမ္မတို့ဒါတိုက်တွန်းတာလားခမည်းတော်ဤဖြစ်စဉ်ကိုအမှန်ပြောပြနေတာလားစဉ်းစားပါဖြစ်စဉ်ကိုအမှန်ပြောပင်နေတာစဉ်းစားတာခင်ဗျားတို့အိမ်ကြတော့ဘုန်းကြီးပြောတဲ့စိတ်ကမပြောင်းနဲ့ဗျာတော်ပါမလားတော်ပါဘူးမပြောင်းမှန်းနဲ့ဘုရားတိုက်တွန်းတိုက်တွန်းဘုရားဘာပြောနေသတ်လိုက်ခမုန်းကဘာပြောပြောအရွယ်သာတိုက်ကျွတ်တော့အနေထူးအောင်နေရမယ်သဘောကျလားကျွတ်တော့ဘယ်လိုနေမလဲဘာပြောနေလို့အောင်နေရမှာမဟုတ်ဘူးကိုယ့်ဘုရားယုံဆုံးမှဘုန်းကြီးစီကသိခဲ့တယ်မဆွလိုက်ဘူးလားဆွလိုက်ပါဗျာသူများဒီဆွေးချင်းလေးခိုင်တဲ့တယ်လေးခိုင်ပြီးသေးတယ်ဆိုကြတယ်အင်တာယူဆိုးတယ်လို့မက်ကပြမစရိယာကျင့်ပြီးဆန်းရင်မဲ့သတိမောက်ပြီးထွက်လာခဲ့တာမှန်ပါဗျာအနေဆိုးတယ်လို့ဆိုတာမသေးကြဘူးလားမသေးပါဘူးအဲ့ဒီအနေဆိုးကိုပြင်အနေကောင်းတဲ့မှာမပြင်တော့ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့တနေ့ဟာကံပေါင်းဥပါအောင်လို့ဥပါတယ်တော့ကံပေါင်းဘယ်လောက်တုံးဗျာမကြီးနိုင်ပါဘူးဗျာဒါဖြင့်ခင်ဗျားတို့ဒီကံတွေကဘုရားသိမ့်သိမ့်ထားတယ်။မနာပါဘူး။အမလေးတနေ့သိမ့်ထားတဲ့ကံပေါင်းမှာဘယ်လောက်တုံး။နောက်ကတွေမပြောင်းအောင်သိမ့်ထားတာကော။မရှိပါဘူး။ရှေ့နိဗ္ဗာန်မရသေးသူကထုံကြီးထုံမှာကော။မှန်ပါဘူး။ရေတတ်နိုင်မလား။မရှိပါဘူး။ဒါကြောင့်ခမည်းတော်ကြီးယေရှုရှင်ကဖြင့်တဏှာဥပါဒံပဲသူ့ကိုဖြင့်မက္ကပြမစရိယာကျင့်တယ်မှာခမည်းတော်ကိုဆရာဘုန်းကြီးကသင်ပေးပြီးဒီကလာခမည်းတော်ကလည်းမက္ကပြမစရိယာကျင့်တယ်မှာဖြာချင်းတောက်ချင်းအလုံးမလုံးတော့ပါဘူးဆိုရင်နောက်ခန္ဓာရလို့ရှင်မြင်မျောလင်းရမရှိဘူးရှိပါဘူးရှိပါဘူးဒါပြန်ဒကာရမတို့နောက်ခန္ဓာဒီကားလို့ရှင်ကြောက်ရွံ့အကောင်းဆုံးခန္ဓာသဘောကျမှန်ပါဘူးဒါဖြင့်ခင်ဗျားတို့မိဂါစပြီးဒီကလာမက္ကပြမစရိယာကျင့်မှာခေါင်းဆောင်နေတာကတမာရိတိမှန်ပါဗျာ။ဘာကြလား။မှန်ပါဗျာ။လူတိုင်းလုံနေတာကမိစ္ဆာဒိဋ္ဌိ။မှန်ပါဗျာ။လူပိုင်းလုံနေတာကမိစ္ဆာဒိဋ္ဌိ။မက္ကဗျမစရိယာအကျင့်မှာခေါင်းဆောင်နေတာကသမာဓိဒိဋ္ဌိ။ဒါဖြင့်မိစ္ဆာဒိဋ္ဌိကအမိုက်တရား။မှန်ပါဗျာ။သမာဓိဒိဋ္ဌိကပညာရှိတရား။မှန်ပါဗျာ။မိစ္ဆာဒိဋ္ဌိကအမိုက်တရားပါဗျာ။သမာဓိဒိဋ္ဌိကပညာရှိတရားပါဗျာ။ဒါဖြင့်ဒကာရမတို့အသေးဝနာစဗာရဏံပဲ။ပဏိတန်နိစ္စသေဝနာလောက်ရလိမ့်မယ်။မှန်ပါပါ။သဘောကျလား။မှန်ပါပါ။အသေဝနာစ။ပဏိတန်နိစ္စသေဝနာပါ။ပဏိတာဖြစ်တဲ့မေဃပြမစရိယာကျင့်။ဒကာရမတို့ဝန်းနဲ့ရောက်ပါစေ။မှန်ပါပါ။သဘောကျလား။ကျပါပါ။ငါပြည့်စင်ငါဟာဖြစ်ဖို့ဆိုတဲ့
မိစ္ဆာဒိဋ္ဌိဆိုတဲ့တရားအမှန်မိုက်တဲ့တရားမိုက်ကမိုက်ထဲမှာမိစ္ဆာဒိဋ္ဌိကမိုက်ဆုံးမှန်ပါပါပင်စံဏိယကံနဲ့မိုက်ပြီးမှန်ပါပါပင်စံဏိယကံလွဲကျွေရှိမှန်ပါပါဒီမိစ္ဆာဒိဋ္ဌိကလွဲကျွေရှိပါဘာဖြင့်သူကဘာလတရားပေါ့ဗျာမှန်ပါပါတမာဒိဋ္ဌိကပဏိတတရားမှန်ပါပါဒါဖြင့်တရားဓမ္မတွေဩကျတို့ဘယ်သွားလိုက်ဦးမယ်ဒီနေ့တော့ရောင်းမကိစ္စလည်းမပြည့်ပြတ်တာလေးကရှိနေတယ်ဘယ်တော့မှလည်းပြည့်ပြတ်မှာမဟုတ်ပါဘူးရှိပြီလားမပြည့်ပြတ်တာရှိတယ်ဆိုတော့အထွက်ကောင်းလောက်တော့ဘူးမှန်ပါဘူးတော့လည်းပြည့်ပြတ်တုံးမဲတော့မပြည့်ပါဘူးဘယ်တော့မှမပြည့်ပြတ်ဘူးခင်းထားတာပဲဗျဘယ်ဒီကုန်းကုန်းမကြံဟိုကုန်းကဝယ်ထားပေါ့ဘယ်တော့ပြည့်ပြတ်မှာလဲမပြည့်ပါဘူးအဲ့ဒါထွက်ကောင်းကြတော့ဘယ်နဲ့ဆိုလဲမပြည့်ပါဘူးအော်ပြောဆိုထားတယ်ကတောင်းမလေးတွေဖြစ်တော့ထွက်ရအောင်ပဲပေါ့ဗျာရင်းနေပဲအဲ့ဒါကဒီကားလို့ရှင်ဘာမှီဝဲမိတာတော့ဆိုတော့မိစ္ဆာဒိဋ္ဌိမှီဝဲမိမှန်ပါဘာလားကိုမှီဝဲမိမှန်ပါပုဂ္ဂိုလ်ကိုမှီဝဲတာလားဆိုတော့ဝန်းနဲ့သူရောက်တဲ့အချိန်ကစပြင်ထွက်တယ်မှန်ပါတပည့်ကြကြပါအဲ့တော့မင်းလားဒုက္ခရခင်ဗျားတို့ကသိထားတာကအာသေဝနာစပါလားဟိုးခင်ဗျားသားလေးတကားဝသားလေးဖြစ်စေဟောခင်ဗျားရှင်သားလေးဖြစ်စေဟိုကောင်းလေးနဲ့မပေါင်းနဲ့ခင်ဗျားဟောထားတယ်အသေဝနာစပါလားနဲ့ဟိုကောင်းလေးနဲ့ပေါင်းနေမိုက်တော့မှာဘယ်ကိုပေါင်းနေလဲကဟိုကောင်လေးလို့ဆိုရတယ်ပေါင်းရင်းပြီလားဘယ်သူကပေါင်းနေလဲဟိုကောင်လေးလို့ဆိုရတယ်ပေါင်းနေတာမိစ္ဆာလေးကြီးကမှတရားဓမ္မတို့ငါကိုငါဖြစ်ဖို့ငါကြီးပွားဖို့ငါသားငါသမီးဖောဖောတိတိရှားဖို့တောက်ဖို့လူချင်းတူချင်းများများဝတ်ဖို့အဲ့ဒါကြောင့်ငါသွားရမယ်ဆိုပြီးကလာဘာလဲဝင်လာလို့ထွက်သွားတာလဲမှန်ပါပါရင်းမိလားဘုရားငန်းလားလို့ဘာလဲပဏိတဝင်လာတဲ့အခါဒီလုတ်ခင်းလုတ်လိုက်မလို့အတန်တရာပြတ်တယ်လုတ်ခင်းမလားဘုရားလာပါဘုရားအဲ့ဒါတရားဓမ္မတို့ခမည်းတော်အင်းငါထွက်လို့ရှိရင်ဖြင့်ဩဒါဒီဘုရားဝင်လာပါလေဘုရားမှုဝဲမိပါလေမတုံးဆိုတာရေးမိပြီသေဝနာစဘာရဏနော်ဘာရဏမိုက်တဲ့သမားကမိစ္ဆာရိတရားသေဝနာစမှုဝဲရှိကရင်းသီလီကောင်းဒါလုတ်ချက်မလားမိုက်တဲ့တရားကိုဘာလုတ်တော့မင်းမရှိကလိုက်တယ်မှာသူရောက်လာတဲ့အချိန်ကကြာပြီဒီကလာခမည်းတော်ကအငင်းကိုနေလို့ရသေးရဲ့မရပါဘူးဗျာအင်းဘုရုမင်းမရှိကမိလို့ပါလေပါပါအင်းဖယောက်ပွင့်ရင်သွားမှာမဟုတ်ဘူးဗျာတပည့်ကြာပါအင်းသူမရောက်လာလို့ရှိရင်ဒကာရမတွေထုတ်ပြင်လို့ခိကလိုင်းငန်နဲ့ဖကြပြုတ်ကြမသွားကြဘူးအင်းဒါဘာဝင်လာပါလားအင်းဘာလို့ဝင်လာတာဆိုတာကတခြားကတစိမ့်လူမိုက်ဝင်လာတာလားမမှုဝဲလိုက်တာမှုဝဲတဲ့တရားဝင်လာတာမှုဝဲတဲ့တရားဝင်လာတာအဲ့ဒါခင်ဗျားတို့မင်္ဂလာတုံးမှာသေချာမှတ်ပါရှင်းမလားအသေဝနာစဘာရဏဘာရဏမိုက်တတ်တဲ့တရားကိုအသေဝနာစမမှုဝဲရခြင်းတည်းလीကောင်းမိုက်တတ်တဲ့တရားကိုမမှုဝဲရမှာမှန်ပါပါရိမ့်မိကြရိမ့်မိပါဘာလို့ကမိုက်တတ်တဲ့တရားကိုမမှုဝဲရမှာခင်ဗျားတို့ကဟိုပုဂ္ဂိုလ်ဟိုပုဂ္ဂိုလ်ကတခါတလေလိမ္မာသေးတယ်ဗျာမလိမ္မာဘူးလားလိမ္မာပါမင်းငါမိုက်တယ်ဆိုမှငါဒီဥစ္စာတော့မလုပ်ဘူးကွာလာသေးတယ်မှန်ပါဒီတိမိစ္ဆာလေးတွေကဝင်လာလို့ရှိရင်ငါမိုက်တယ်ဆိုအကုန်လုံးတို့ပါမှန်ပါတပည့်ကြကြပါဒါဖြင့်ခင်ဗျားတို့လူမိုက်မမှုဝဲနဲ့ဆိုတော့ဘုရားကပုဂ္ဂိုလ်တင်စားဟောတာစင်စစ်ခင်ဗျားတို့တန်တာမိစ္ဆာလေးတွေမမှုဝဲနဲ့ငါအတန်းငါသမီးငါမြင်းငါဥစ္စာဖြစ်ချင်တယ်မိစ္ဆာလေးတွေမမှုဝဲနဲ့လို့ဆိုတာမှန်ပါပါရှင်းမလားရှင်းပါဘူးပါဏိတာသသေဝနာဆိုတာတမာရိဋ္ဌိမှီဝဲกว่าရိမ့်မိဗလားရိမ့်ပါဘာမှီဝဲอ่ะတမာရိဋ္ဌိမှီဝဲတမာရိဋ္ဌိမှီဝဲတော့ဒကာဓမ္မတို့တမာရိဋ္ဌိဘာဝိဟိဘုရားကတမာရိဋ္ဌိသာမှီဝဲပါกว่าပွားမြတ်ပါกว่าသိချင်မဟုတ်ဘူးလားဟုတ်ပါဘူးဒါဖြင့်သူနဲ့သာလဲအလုံးလုံးနေပါလို့မဟုတ်ဘူးလားဟုတ်ပါပါချမ်းသာရင်သူနဲ့အလုံးလုံးဆင်းရဲခြင်းခုနကမိစ္ဆာရိဋ္ဌိလက်ခံမှန်ပါတပည့်ကြပါဒါဖြင့်အသေဝနာစဘာရဏဆိုတာရှင်းပါလားရှင်းပါမိစ္ဆာရိဋ္ဌိဝန်တဲ့လက္ခဏာသည်ဒကာဓမ္မတို့မမှုဘဲကောင်းတော့ဖြူဝဲတာမှန်ပါမိုက်တတဲ့တရားကိုဖြူဝဲလက္ခဏာပဲတပည့်ကြအသေဝနာစဘာရဏတပည့်ကြပါပန္တိတာနိစ္စအသေဝနာဆိုတာမေဃပြမစရိယကျင့်တဲ့အချိန်ကိုဆိုတာပန္တိတာနိစ္စအသေဝနာဆိုတာကမေဃပြမစရိယကျင့်တဲ့အချိန်မေဃာဓမ္မစရိယကျင့်တဲ့အချိန်ကိုဆိုတာပါဆိုတော့တမာရိဋ္ဌိကောင်းဆောင်တဲ့အခါဆိုတာမှန်ပါဗျာရှင်းမလားရှင်းပါအဲ့တော့မယုံရင်စဉ်းစားကြည့်ပါတဲ့အခုခွန်ကြီးပြောတာကိုခင်ဗျားတို့ရှင်းပူဇာစပူဇာနေရဏဆိုတော့ဒီပညာကို
ဖယားသခင်ကိုရမကြီးဖယားဖြစ်တဲ့အချိန်ကရှာပြီးပူဇော်စရာရှောက်ရှာလိုက်တဲ့နတ်ပြည်မလဲရှာမလို့တရားပဲပူဇော်မှပဲဆိုမဲ့ကန်လုံးလုံးပဲကဲပူဇော်စပူဇော်နေရတယ်လည်းကြိုက်ပလားပူပါတယ်လို့ဒါသေချာရေးကြည့်တယ်နော်မှန်ပါကြည့်ပါပူဇော်စပူဇော်နေရတယ်ပူဇော်ရိုက်တာပူဇော်ရမှာဆိုတော့ဖယားသခင်ကိုရမကြီးဖယားဖြစ်တဲ့အချိန်ကရှာပြီးတွေ့တယ်30ဘုံရှောက်ချတယ်ငါတဲ့သီလရှိတဲ့ပုဂ္ဂိုလ်များရှိသေးလားနာရယ်သမားလေးလွန်တဲ့ပုဂ္ဂိုလ်နာရယ်ပညာလွန်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတော့မှငါတို့ပါဠိတော်မှာငါပူဘာပူဇော်ရပါမလို့ဆက်ကြတော့အိုးငါတရားကြောင့်ဖျားဖြစ်လာတယ်မဲခင်ပူဇော်မှပဲမှန်ပါပါသမားလေးကြီးဝန်းနေထားလိုက်မှန်ပါဒါနဲ့ဖြစ်ဖြစ်ရှုနေလိုက်တယ်ဒါနဲ့နိဗ္ဗာန်အောင်ပြုနေလိုက်တယ်မှန်ပါဘုရားတောက်ပါဒါသူပူဇော်စပူဇော်နေရနံလုံးနေတာမဟုတ်လားမှန်ပါဘုရားဒါဖြင့်ခင်ဗျားတို့ပူဇော်ပုံနဲ့အဲပူဇော်စပူဇော်နေရနံဆိုတာနဲ့အတော်ကွာနေပါပါဘုရားခင်ဗျားတို့ကတော့နောက်ကုန်ငါ့ဖြစ်ဖို့သိအေးကြီးတပည့်ကြဗာအေးကြီးနေပါဘုရားအဲနောက်ကုန်ငါ့ငါ့ပစ္စည်းဖြစ်ဖို့သိအေးကြီးနေတော့ခင်ဗျားတို့ကမပူဇော်ရိုက်တာကိုပူဇော်နေဘယ်လောက်တောင်ပူဇော်တယ်ဆိုတာဘုန်းကြီးရှင်းပြပါဦးဘုရားဩော်ဒီနေ့လေကိုဆိုင်းရင်လေကိုသွားမိပြီလို့ဒီနေ့ဒီညဆွန်းလေးရလာတယ်တော်သေးတယ်တော်သေးတယ်ပူဇော်တော့ဘုရားရင်မိမလားကိုဆိုင်ရင်လည်းကိုဒီနေ့သွားလိုက်တဲ့တွေ့တဲ့ငါသွားလိုက်တော့အခုကြည်စမ်းနဲ့ငါဝင်ပြောလိုက်တဲ့အတွက်ဒီမြတ်စွန်းလေးကပို့ထွက်လာကြတယ်ငါသွားမိလို့ပေါ့မသွားမိလို့ရှင်ဒီပေါက်တရားလွဲသွားမှာပေါ့အဆရှိစီနဲ့တခါတည်းမိစ္ဆာလေးတွေကိုတော်တော်သေးရဲ့သူပူဇော်ချလိုက်မှန်ပါဘူးဘယ်နဲ့ပါလဲမိစ္ဆာလေးတွေပူဇော်ချတယ်ဒါရင်ပူဇော်စပူဇော်နေရတဲ့ကိုပူဇော်ရိုက်တာကိုပူဇော်ရကြသေးရလားကြပါပါခင်ဗျားတို့တော်တော်သေးရဆိုတာသူဝန်တာလားမဟုတ်လားမှန်ပါဘူးအင်းဒီဟာလေးဝန်လာလို့တော်တော်သေးရယေရှုတင်ရသေးတယ်သူကလည်းလာမလားလာပါပါဒါကတည်းလာဘူးလားလာပါဘူးဒါရင်ဘာပူဇော်ရပါလဲမိစ္ဆာလေးမိစ္ဆာလေးပူဇော်တော်တော်သေးရဟုတ်ပါဦးလို့ဒါကတည်းအများဆုံးထွက်လာတဲ့ခါဒီနေ့သွားမိတာလေးကတော်တော်သေးရငါသွားမိဘူးမလာဘူးလားအာမေငါပြောမိလို့ငါဆုံးမိလို့ဒီနေ့ငမတရားတော်ပုဂ္ဂိုလ်တွေနဲ့လွှဲထားမယ်ဆိုလို့ရှိရင်ပြင်ကျွံပြန်တော့မှာပေါ့ဟုတ်ဘူးလားမှန်ပါအစရှိစဉ်နဲ့ဒကာဓမ္မတွေစဉ်းစားကြည့်ပါလေပူဇော်လိုက်တာပူဇော်တာလားမပူဇော်လိုက်တာပူဇော်နေမပူဇော်လိုက်တာပါဗျာဒါဖြင့်ခင်ဗျားတို့နေရင်ရောင်းဝယ်ထွက်ကြတာဘာပူဇော်ကြတာပါလေမိစ္ဆာတွေကပူဇော်ထွက်တာမှန်ပါအမလေးပြမပြရလေကြောက်ရွံ့ကောင်းကားကြီးလားဒကာဓမ္မတို့ဘောပါကြရပါပါဘုရားဘုန်းကြီးဒိုးကြီးဆောင်ဟောနေတာပဲလေမထင်သေးလားခင်မထင်နဲ့ဗျဒိုးကြီးဆောင်ဟောနေလည်းမထင်နဲ့အားလုံးကဒီအပူဇော်ကသေချာလွဲနေတယ်မလဲကြဘူးဘုရားခင်ကိုရမင်းကြီးဒီဘုရားဖြစ်တဲ့အချိန်ကစပြီးဒီကလာဘာကိုပူဇော်ရမတုံးလို့သူစဉ်းစားတယ်အင်္ဂုတ္တပါဠိတော်နော်တဲ့သီလသာတဲ့ပုဂ္ဂိုလ်ရှိလို့ရှင်လဲအဲ့ဒီပုဂ္ဂိုလ်ပူဇော်မယ်ရှောက်ကြည့်မမြင်ဘူးတော်ရငါရသမာဓိသာရပုဂ္ဂိုလ်ကိုပူဇော်မယ်လို့လျှောက်ပြီးကြည့်တယ်နော်မမြင်ပါဘူးငါရပညာသာရပုဂ္ဂိုလ်လျှောက်ကြည့်မမြင်တော့မှသူစိတ်ထဲမှာဘာပူဇော်မယ်လို့ဆိုတာစိတ်ထဲမှာထိုးထွင်းပြီးသိလာတော့ဆိုငါတရားကြောင့်ဘုရားဖြစ်လာတယ်မဲ့ကန်ကြောင့်ဘုရားဖြစ်အဲ့ဒီမဲ့ကန်นี่ပွားများမယ်တော်ရကဲပူဇော်လိုက်တာကိုပူဇော်ပါပါရှင်းမလားဘာတော့ဗျာပူဇော်လိုက်တာပူဇော်တယ်အဲ့ဒီတည်းမှာသံတိပြမကြီးကဘုရားကြီးစိတ်တော်ကိုဘုရားနေသိပြီးဒီကာလရှင်ရှင်ဘုရားတဲ့ရှင်ဘုရားတွေ့လို့အမှန်တန်မှန်ပါတယ်တဲ့သူကတော့ဘုရားနဲ့စုသုံးမိတာဟုတ်ဗျာကတ္တမဘုရားလက်ထက်ကလည်းဒီလိုကဘုရားဖြစ်ပြီးတွေးရှာတယ်ဖျားတယ်ငါဘာပူဇော်ရပါမလို့လိုက်ပြီးတဲ့ကတရားပဲအဲပူဇော်ပတ်တာပြီးနေမပဲဆိုလို့ဆိုပေါ်လာပါတယ်ဗျာတဲ့အဲ့ဒါကြောင့်အရှင်ဘုရားကတရားပဲပူဇော်ပတ်တာနေမပူဇာစပူဇာနေရတယ်ဆိုတာအမှန်တမ်းမှန်ပါတယ်ဗျာသိရှာထောက်ခံရပြီသံဃာ့ပြည်မှာကအဲ့ဒီတည်းမှာဘုရားသခင်ကရုဏာကြီးလည်းအချိန်ရှိတယ်ဆိုတရားပဲပူဇော်နေတယ်တပည့်ကြားလားကြားပါဘူးအချိန်ရှိတယ်ဆိုရင်ကြားပါဘူးတပည့်ကြားလားခင်ဗျားတို့အချိန်ရှိလာလေရှင်နည်းနည်းအားရရှင်မသားမလာသေးဘူးသမီးမလာသေးဘူးဆိုဟုံးပူဇော်လိုက်တာတွေခွာကြကုန်မှန်ပါဗျာတပည့်ကြားလားသားမလာသေးဘူးသမီးမလာသေးဘူးဘယ်သူမဆုံးသေးပါဦးခဲ့တာဟုတ်ပူဇော်ရှင်ဒါလေးတွေကြီးသွားပြီးကြလားပူဇော်တဲ့ထဲထဲမနေဘူးလားဟုတ်ပါဗျာအဲ့တော့ဒါလေးကငါသားငါပညာမင်းငါဥစ္စာဆိုတော့မိစ္ဆာလေးရှိတာသမားလေးရှိတာမိစ္ဆာလေးရှိတာဒါဖြင့်သေဝနာရပါရဏံပေါ့ဗျာပါရဏံသူမိုက်သည်ဟုတ်လားပါရဏံမိုက်တဲ့သမားကြီးကိုသေဝနာသူပြီးဝဲနေတယ်
်ဘူးဘာရိမ့်မြေမိုက်တယ်တရားဘာလို့ယူမိုက်ပါဘူးပူဇော်လိုက်တာကိုတော့ဟုတ်ပါဘူးဒီနေ့တော့ဘယ်ဖះမပြောနိုင်ဘူးဒီကလေးရှုပ်နေတာနဲ့ချုပ်တော့မတတ်နိုင်ဘူးဟုတ်ဘူးလားဒီရောင်းဝယ်ရှုပ်နေတာနဲ့ချုပ်တော့မတတ်နိုင်ဘူးအစရှိနေတယ်ခြေစမ်းတကယ်တော့ပူဇော်လိုက်တာပူဇော်တာလားမပူဇော်လိုက်တာဘူးပူဇော်လိုက်တာပူဇော်တာပါဗျာဒီထဲကနေခင်ဗျားတို့ကအင်းအပေါင်းသိန်းကလည်းလွဲပြန်နေဖြင့်နိဗ္ဗာန်အမြန်ရကျန်တယ်အပေါင်းသိန်းကတော့လွဲနေပြီနိဗ္ဗာန်တော့ပဲနေတယ်မြန်မာရကျန်အပေါင်းသိန်းကဒီမိစ္ဆာရိတိပေါင်းနေဗျာသမာဓိရိတိကြတာပေါင်းပါပါဒါကြောင့်မပူဇော်လိုက်တာကိုပူဇော်တာပါပူဇော်လိုက်တာမပူဇော်ပါဘူးဒါဖြင့်တဲ့ဧတံမင်္ဂလမုတ်တမမဖြစ်ဘူးဟုတ်လားဧတံဤခမည်းတော်ပူဇော်လိုက်တာကိုတော့မပူဇော်မပူဇော်လိုက်တာပူဇော်လို့ရှိရင်ဥတ္တမမြတ်တော်မင်္ဂလမင်္ဂလာဒီနဟောတိဘယ်တော့မှဖြစ်ဘူးနိဗ္ဗာန်ဘယ်တော့မှမရဘူးဟောတယ်တပည့်ကြလားဧတံမင်္ဂလမုတ်တမဆိုတာနိဗ္ဗာန်ကိုဟောတာမြတ်တဲ့မင်္ဂလာဆိုတာနိဗ္ဗာန်နဲ့ကြီးတဲ့မင်္ဂလာရှိသေးရလားနိဗ္ဗာန်ဒုက္ခကတိကိန်းကြီးတဲ့အမှန်တမ်းမင်္ဂလာရှိတဲ့တရားဆိုတာဒကာဓမ္မတွေရိပ်မိတယ်။ကဲဒါဖြင့်ပူဇော်ပတ်တာလေးပြောင်းညက်ပါဦး။ဘာဟောပါလဲ။ပူဇော်ပတ်တာပြောင်းပါမိစ္ဆာရိတိကိုသမာရိတိကိုမိစ္ဆာရိတိကိုဖူးဝဲပါသမာရိတိကိုဖူးဝဲပါမိစ္ဆာရိတိကိုမဖူးဝဲပါမမဖူးဝဲပါနဲ့တပည့်ကြားဒါဖြင့်ဘာလပန္နိတတုတ်ကလာတဲ့ခမည်းတော်မင်္ဂလာတုတ်အစပဲ။ရိပ်မိလားရိပ်မိပါဘာလပဏိတာသုံးနဲ့အသေဝနာစဗန္နံပဏိတာနိစ္စသေဝနာနဲ့ဥပအောင်တစ်ထပ်တည်းဟောတာပါဘုရားဥပရင်ကျေနပ်ကျေနပ်ပါဟိုမှာကသုံးမှုဇာကတော့ဘုရားသခင်ကုရမေကြီးကအမှန်အရေးရှိတဲ့နေရာမှုဘာလပဏိတာလို့ခွဲဟောတာဟုတ်ပါဘူးစင်စစ်တော့ခင်ဗျားတို့ယူထားတာကပုဂ္ဂိုလ်ကိုမပေါင်းနဲ့သဘောကျကျပါလားမိုက်တဲ့ပုဂ္ဂိုလ်မပေါင်းနဲ့ပညာရှိတဲ့ပုဂ္ဂိုလ်ပေါင်းတို့မှဒီလိုငရရကြည့်လာတယ်တို့လူပေါင်းကောင်းတော့ဘယ်နဲ့နေတော့ခုကဲလူလူနေရ။ဟာခင်ဗျားတို့ပုဂ္ဂိုလ်တင်တော့မှန်ပါပါ။ရှင်စစ်ပုဂ္ဂိုလ်ဆိုတာကသေချာရှာပါတဲ့ရှိပါရဲ့လား။ရှိပါပါဗျာ။မိုက်တာပုဂ္ဂိုလ်ကမိုက်တာလားတရားတော်အတွင်းကိန်းတဲ့တရားကမိုက်တာ။မိနေပါဗျာ။အဲ့ဒါမှမှီဝဲနဲ့ပြောတာ။မှန်ပါပါ။သဘောကျလား။လိမ္မာရာပုဂ္ဂိုလ်ကလိမ္မာရာလားအတွင်းကိန်းခိုင်းကောင်းတဲ့တရားကလိမ္မာရာလား။အတွင်းကောင်းတဲ့တရားလိမ္မာရာ။အတွင်းကောင်းတဲ့တရားကောင်းတဲ့တရားလိမ္မာတပည့်ကြအဲ့တော့ခင်ဗျားတို့အယူအဆတွေဥပါရမနဲ့နေတော့မှန်ပါအဲ့ဒါလည်းမှားတာလည်းရှင်းတိုက်ပြမှန်ပါကိုယ်ကိုယ်သာသမီးကိုဖိုးဖွားလည်းဓာတ်သိနေတာပဲမှန်ပါအဲကိုယ်ကြလည်းဓာတ်တတ်တာပဲကိုယ်ကတင်မသာသမီးကြတယ်နော်ဒါဖြင့်စင်စစ်ပုဂ္ဂိုလ်မိုက်တယ်လို့ဆိုတဲ့ဥစ္စာသေချာအတွင်းရှာတကသေတို့ကိုမြတ်ရွှေလို့ပုဂ္ဂိုလ်ကဘာလို့မမိုက်ဘူးမိုက်ပါဘူးတပည့်ကြယောက်ျားကမိုက်တယ်လားမိကမိုက်တယ်လားဝန်းနေကိန်းတဲ့တရားကမနေ့ကလည်းမရဘူး။ဒါနဲ့အဲ့ဒါမဖြစ်ဝင်နဲ့။မှန်ပါပါ။တပည့်ကြ။မှန်ပါပါ။ဝန်းနဲ့မှန်တဲ့ဓမ္မရည်ကြီးကိုမဖြစ်ဝင်ပါဘူး။မိစ္ဆာရည်ကြီးကိုမဖြစ်ဝင်ပါဘူး။အဲ့တော့မိစ္ဆာရည်ကြီးကိုမဖြစ်ဝင်နဲ့ဓမ္မရည်ကြီးကိုမဖြစ်ဝဲပါ။မှန်ပါပါ။ဤကဲ့သို့မဖြစ်ဝဲမှန်ခဲ့သည်ရှိသောအတန်ဤတရားတဲ့မင်္ဂလာနိဗ္ဗာန်ကိုရောက်တဲ့မင်္ဂလာမြည်သည်ဟောတိပြည်ဆိုတော့မဂ္ဂင်၈ပါးမင်္ဂလာပဲ။မှန်ပါပါ။ရိပ်မိကြပါလား။ဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဟာအပေါင်းတည်းမလွဲစီပါနဲ့။ဟုတ်ပါဘူး။ဘာမှပါလိမ့်။ဟုတ်ပါဘူး။မိစ္ဆာရိတိကိုဟုတ်ပါပါဘူး။တမာရိတိကိုဟုတ်ပါပါဘူး။ကောင်းပြီဒါဖြင့်ကဲဒီချိန်ကမိစ္ဆာရိတိကဝင်လာပြီးသွားဟဲလာဟဲလို့တွန်းပြီဗျာ။ဘယ်နဲ့လုပ်ကြမလဲ။မပေါင်းဘူး။ရုပ်မဲ့ကလေးကြီးပြီ။ဟင်ဘယ်နဲ့လုံးလုံးဘယ်နဲ့လုံးမလို့ဆိုကဲမင်းမပေါင်းပါဘူးကအသေးနာအစမမှုဝဲရဘူးလို့တို့ဆရာဘုန်းကြီးကလည်းဟောတယ်ဖခင်ကလည်းဟောတယ်။ဟုတ်ပါအဲ့ဒါကြောင့်မင်းဒီအနေထဲကနေပြီးဒီကလာငါတို့ကိုနှုတ်မလို့အသေးကျွမ်းအောင်နှုတ်လို့မင်းလုပ်ပြန်ပါဘာလို့ရလဲအသေးဉာဏ်ရှိတဲ့နေချိန်လေးတည်းကမှအသေးကျွမ်းအောင်လုပ်မလို့ဒူလာတာခင်ဗျားတို့အကျိုးရှိအောင်လာတာလားအကျိုးမရှိအောင်လာတာလားပေါ်ပါလားအဲ့ဒါခင်ဗျားတို့ကကျေးဇူးကြီးများလုပ်ချင်သေးလားလုပ်ချင်ပါဘူးလက်ကောင်းကြီးများပြုတ်သွားတယ်လို့ငုံမြန်းငုံချင်သေးလားမငုံပါနဲ့တော့သဘောပါဗလားဒါဖြင့်ဘုန်းကြီးတွေဓမ္မတွေမှာမှီဝဲလိုက်တဲ့တရားကိုလည်းယနေ့ရှင်းပါတယ်မမှီဝဲလိုက်တဲ့တရားကိုရှင်းပါတယ်ဒါဖြင့်ဘုရားကနေရတာဒေသနာတချို့ညာပုဂ္ဂိုလ်ဟောတယ်သင်္ခေချေသာစဉ်းစားတော့ပုဂ္ဂိုလ်ဆိုတဲ့ဥစ္စာကငကိုယ်ကလည်းမရှိဘူးသဘောကျပုဂ္ဂိုလ်ဆိုတဲ့ငကိုယ်ကလည်းမရှိပါဘူးမရှိတဲ့တရားမို့လဲမိုက်เสียရောရှိပါဘူးဓမ္မကဝင်မိုက်တာဗျရိပ်မိဗျ
ဘယ်လိုဝင်မိုက်လဲအဲ့ဒါမဟုတ်ဘဲနဲ့မှန်ပါလားသဘောကျလားကျပါပါဒါကြောင့်မိစ္ဆာရိတ်ရင်ဘာနာယသူ့ကိုမမှုဝဲနဲ့ကွာသူ့ပဲသူ့ပဲတမာရိတ်ရင်ကျတော့ဘာဝေးကြီးကွာသူ့ဘွားကွာဆိုတော့တဲ့ရဲ့ကိုခေါ်ထားတာမှန်ပါခင်ဗျားတို့ကပုဂ္ဂိုလ်ယူထားတာမှန်ပါရိမ့်မိရလားရိမ့်ပါဒါနဲ့ဒကာရမတို့မိဂဗိမာစရိယာကျင့်မှာတပါပေါင်းသိမ်းစရာမရှိဘူးမရှိပါဘူးရှင်းရပါလားမေဃဗိမာစရိယာကျင့်မှာတပါမှန်ပါပါဒါဖြင့်ဒီနေ့တရားဆုံးတော့မဆုံးဘောဗျာအလာမှာပဲနေနေကြဒီမဲ့နယ်လူမှာတူတယ်နော်အနေမှာပါတယ်တူပါဘူးအနေမှာထူးခြားမှန်ပါဘယ်လိုထူးခြားအပေါင်းသင်မလွယ်ဘူးမှန်ပါဘယ်လိုထူးခြားအပေါင်းသင်မလွယ်ဘူးဓမ္မကလည်းအသေးပါဖြစ်မလို့တူပါဘူးခြားအသေးချမ်းသာမယ်ဆိုတာကောင်းကောင်းသဘောကျမှန်ပါဒါဖြင့်ခင်ဗျားတို့အလုံးလုံးမှကိစ္စပြီးမယ်မှန်ပါပါဘုရားအလုံးမလုံးလို့ရှင်းရင်မရှိပါဘူးရှင်းပြီနော်ရှင်းပါခဲနောက်ပြန်မှအလုံးတင်မယ်သာသာသာ